ပရိသတ်ပေါင်းသူတော်ကောင်းများအားလုံးလက်အုပ်ကလေးတွေကိုယ်စီချီ၍တရားမနာခင်မဲ့ညစ်နေသောမိမိတို့ရဲ့စိတ်ကလေးတွေစင်ကြယ်တန့်ရှင်းပါစေခြင်းဆိုတဲ့အကြောင်းကပေါင်းကြတဲ့ဘုန်းကြီးဆရာမြတ်နာနာတဆရာဝလာမရှိကြတဲ့အနန္တတတဝါပေါင်းတို့အားဘေးရန်ကင်းကွာကျန်းမာချမ်းသာစေကြောင်းမေတ္တာလေးတွေပို့၍ဓမ္မသဘင်ကိုစကြရအောင် မေတ္တာပို့လေးတွေကတော့ဒုတိယနာပရိသတ်ဒီအားလုံးရပီးသားဖြစ်ပါတယ်မေတ္တာပို့တပိုက်ကိုနှစ်ခေါက်တိုင်တိုင်နောက်ဆုံးအပိုက်ကျရင်တော့သုံးခေါက်တိုင်တိုင်ညီညာဖျားဖျားရွတ်စုမေတ္တာပွားကြကယနေ့ညဓမ္မသဘင်စတင်ကြပါစုကြည်ကြည်ကလေးမြေကြီးမာနေ ဤတိပိသောဘဂဝါအစရှိတဲ့ဘုရားရှိခိုးပါဠိတော်အားနှစ်ခေါက်တိုင်တိုင်ညီညာဖျားဖျားရွတ်စုရွေဖျားကတော်ကြပါစို့ဤတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓ
လုံးလောကလေးတွေကိုစီချီ၍မြတ်စွာဘုရားရှင်ကိုရောမြတ်ဤဂုံတော်တို့အာအာယုံပြုထားကြပါ။ယောနာတော်တို့များရှိခိုးပူဇော်ကိုယ်ွယ်နေတဲ့အချင်းမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်အရဟံ1500ကိလေသာတော်မှကင်းဝေးတော်မူပြီးသောမြတ်စွာဘုရားအရဟံသံတရာဤစကံတို့ကိုချိုးဖဲ့ဖြက်စီတော်မူပြီးသောမြတ်စွာဘုရားတမ္မာတံဗုဒ္ဓသစ္စာ၄ပါးမြတ်တရားတို့ကိုမဖောက်မပြန်တယံဘူးဉာဏ်ဖြင့်မိမိလောလောကိုယ်တော်တိုင်းတို့တွင်၍သိတော်မူပြီးသောမြတ်စွာဘုရားဝိဇာသရဏတံဗဏ္ဍောအတိညာဝိဇာအကျင့်သရဏတို့နှင့်ဇဂဝဩသောလုံးဆုံးပြည့်စုံတော်မူပြီးသောမြတ်စွာဘုရားသူကတော်နိဗ္ဗာန်သို့ကောင်းစွာကြွားတော်မူသောမြတ်စွာဘုရားလောကဝီတို့လောကအလုံးကိုအကုန်အစင်သိတော်မူပြီးသောမြတ်စွာဘုရားအနုတ္တရောပရိသဓမ္မသာရတိจุฑာဤသာသောဝိနည်းယတရဝါတို့ကိုအတုမရှိမြတ်သောတရားတော်ဖြင့်ယဉ်ကျေးအောင်ဆုံးမတော်မူသောမြတ်စွာဘုရားသာရာတိဝမနုဿာနံလူနာပြမတရဝါအလုံးတို့ဤနိဗ္ဗာန်လမ်းပြရှိဆောင်ဆရာတည်းစုဖြစ်တော်မူသောမြတ်စွာဘုရားဘုရားသစ္စာ၄ပါးမြတ်တရားတို့ကိုကိုရောတိုင်းသိတော်မူပြီး၍ဝိနည်းယအပေါင်းတော်လည်းပဲသိစေတော်မူသောမြတ်စွာဘုရားဘဂဝါဘုံတော်၆စုံတကုဂုံနှင့်ပြည့်စုံတော်မူသောမြတ်စွာဘုရားဒိဏတံသာရတံတရာဝေကယမှာကူးမြောက်တော်မူပြီးသောမြတ်စွာဘုရားအမတံတထဘေကမမတိအမတလောကောတဲ့အမြိုက်စေကိုဝိနည်းယသရဝါအလုံးတို့အတိုက်တွေ့တော်မူသောမြတ်စွာဘုရားတဏ္ဍတံတို့သောအရဟံအစချီတဲ့ဂေါတောဘောင်အသင်ခြေနန္ဒတို့နှင့်ပြည့်စုံတော်မူတဲ့တို့ဘုရားရှင်ကိုရောမြတ်ကြီးကိုမေမယတရားဟောဘုဂောတရားနာပရိသတ်ပေါင်းသူတော်ကောင်းတို့သည်နမမိကိုနှုံနှလုံးသုံးပါပြောင်းပြောင်းမှန်ကိုလျှော့၍ကတော့ယောကျော်လက်အမိုးကအကျဉ်ချင်းအခါခါဥညိုရှိခိုးပါဤမြတ်စွာဘုရားယခုချိန်ကစတင်လို့ဒုတိယနာပရိသတ်ပေါင်းသူတော်ကောင်းများအားလုံးမိမိတို့ကြိုက်နှစ်သက်တဲ့ဧရိယာပုံများနဲ့ကြိုက်သလိုထိုင်อยู่ကြကတရားဓမ္မများစတင်လို့နှလုံးသွင်းနိုင်ပါပြီပရိသတ်ကြီးကြိုက်သလိုသာထိုင်ကြပါဇလန်းဆရာတော်ရဲ့နောက်ဆုံးညတရားပွဲဆိုတော့ပရိသတ်ကြီးနောက်ဆုံးပိတ်ဆိုတော့ဘာနဲ့လဲများများဟောရမယ်များများကောနားနိုင်ပါမလားနားနိုင်ပါဗျာဟိုနေရာမြောက်ပြောထားပြီနော်ယနေ့ည1392ခုနှစ်နှစ်တော်လဆန်း9ရက်နေ့23ရက်ဒီဇင်ဘာလ2010ခုနှစ်မင်္ဂလာရှိသောမင်္ဂလာညချမ်းပါပဲပရိသတ်ယနေ့ညမင်္ဂလာမရှိဘူးလားရှိပါဗျာဘာဖြစ်လို့မင်္ဂလာရှိတာလဲမိုးမရွာလို့လားမိုးလည်းမရွာလားလည်းထွက်ကြယ်ရီလည်းပေါက်တရားဓမ္မတွေလည်းနာရတော့မင်္ဂလာမရှိဘူးလားမင်္ဂလာရှိတဲ့မင်္ဂလာညချမ်းကာလကာသမယ၌ဗိမျိုးမျိုးသေးရ၌ပြုလုပ်ခြင်းပါအပ်သောတတိယအကြိမ်မြောက်ဓမ္မသဘင်ပွဲတရားပွဲလူရှင်များကတော့ဥထွန်ရေဒေါခင်နှင်းညိုမိသားစုမျိုးသေးရမိသားစုတို့နဲ့ဗိမျိုးမျိုးသေးရဓမ္မစင်နာရှင်လူငယ်များဓမ္မမိတ်ဆွေများမှစုပေါင်းခြင်းပါအပ်သောတတိယအကြိမ်မြောက်တရားပွဲအားကဲ့သို့ရောက်ရှိလာရတဲ့ဒုတိယနာပရိသတ်ပေါင်းသူတော်ကောင်းများအားလုံးတို့ကနေတရားမနာခြင်းရှိဟုစွာသီလတွေစောင့်တည်တရဏဂုံတွေခံယူမေတ္တာတွေပို့ဖျားရှိခိုး၍ယနေ့ညဓမ္မသဘင်ကိုစတင်လိုက်ပါတယ်ယနေ့ညဒုတိယနာပရိသတ်ပေါင်းသူတော်ကောင်းများအားလုံးနာရကြားရမယ့်ဓမ္မဒေသနာဓမ္မကထာကားတို့ဖြင့်
အမေစကားနိဗ္ဗာန်သွားဆိုတဲ့တရားတော်ပါဗါတယ်လေအဖေစကားလားအမေစကားလားအဖေစကားနောက်မှာဟောမယ်နော်လောကမှာအမေဆိုတာတန်ဖိုးမရှိဘူးလားအမေဆိုတာရှိခိုးထိုက်တယ်ကျေးဇူးရှင်အနန္တဂိုင်းဝင်ပူဇော်ထိုက်တယ်အဲ့ဒီမိခင်ရဲ့စကားလေးတွေကြောင့်နိဗ္ဗာန်ကိုရောက်သွားတဲ့တရားကလေးတွေထုတ်ဆောင်ပြီးဟောကြားအပ်တော့အမေစကားနိဗ္ဗာန်သာနိဗ္ဗာန်သွားဆိုတဲ့တရားတော်စတင်လို့နာကြနှလုံးသွင်းကြပါစို့တရားနာပိဋကဘောင်သူတော်ကောင်းများအားလုံးယခုလိုညချမ်းကာလအခါသမယမှာဒီလိုလမ်းပေါ်မှာလာပြီးတော့တရားဓမ္မတွေလိုချင်လုံးလုံးလက်ဦးလေးတွေကိုစီချီကာယကံကောင်းဝစီကံကောင်းမနောကံကောင်းလေးတွေနဲ့စုပေါင်းလို့တရားဓမ္မတွေနိုင်ရတဲ့မြင်ခွင့်မြင်ရတော့ဦးဇင်းတို့တွေအယံပဲဝမ်းသာပါတယ်ထိုပရိသတ်တွေကပီတိမဖြစ်ဘူးလားဖြစ်ပါဗျာတို့ဗုဒ္ဓဘာသာမြတ်စွာဘုရားရဲ့တပည့်တော်ဝကတွေအနေနဲ့ဒီလိုလဲပဲတရားဓမ္မတွေနဲ့မြတ်စွာဘုရားအာမပူဇော်တင်ဘူးလားဖြစ်ပါဗျာမြတ်စွာဘုရားကိုဒီလိုတရားဓမ္မနဲ့ပူဇော်ရမှာဖိုးချစ်နဲ့ပူဇော်ရမှာမဟုတ်ဘူးဒီလိုလဲမှတ်သွားအောင်ပါဠိပရိသတ်ရေဖိုးချင်းနဲ့ပူဇော်ရမှာလားတရားဓမ္မနဲ့ပူဇော်ရမှာလားအဲ့တော့တို့ဒီနေ့ညမှာတော့ဗာနဲ့ပူဇော်အဲ့လိုတရားဓမ္မနဲ့ပူဇော်တာကမှပူဇော်ခြင်းအစစ်တဲ့ဘာအစစ်လဲဖိုးစစ်ဖိုးချင်းနဲ့ပူဇော်တာကတော့အစစ်ဟုတ်ပါမလားမဟုတ်ပါဘူးပရိသတ်ရေအဲ့ဒါတရားပွဲမဟုတ်ပါဘူးဖျားပွဲလည်းမဟုတ်ပါဘူးဇက်ပွဲဘာပွဲလဲဒါကြောင့်မြတ်စွာဘုရားကိုရိုးရိုးသေးသေးနဲ့စစ်မှန်သောဓမ္မတွေနဲ့မြမြပူဇော်နိုင်ကြအောင်ကြိုးစားပါလို့လေဇလန်းကျွန်းဆရာတော်ကရှေးဥစွာတိုက်တွန်းပါတယ်လောကမှာတဲ့မိဘဆိုတာမရှိဘူးလားရှိပါဗျာအမေနဲ့အဖေကိုမိဘလို့ခေါ်တယ်မိဘရှိလာပြီဆိုရင်သားသမီးဆိုတာလည်းပဲမရှိဘူးလားရှိပါဗျာသားသမီးတွေလည်းပဲမိဘရှိလာရင်ပေါက်ဖွားလာရတယ်အဲ့တော့လောကမှာမြတ်စွာဘုရားကတော့မိဘ2မျိုးရှိတယ်မိဘ2မျိုးဆိုတာကတော့အနှစ်ရှိတဲ့မိဘနဲ့အနှစ်မရှိတဲ့မိဘဘာနဲ့ဘာနဲ့လဲတဏှိယာဖြင့်ပြောရရင်တော့အနှစ်ရှိသောမိဘနဲ့အကာဖြစ်နေသောမိဘပြောကြည့်ပါအနှစ်ရှိသောမိဘနဲ့အကာဖြစ်နေသောမိဘ2မျိုးသားသမီးရလည်း2မျိုးရှိတယ်တဲ့အနှစ်ရှိတဲ့သားသမီးနဲ့အနှစ်မရှိတဲ့သားသမီးအနှစ်နဲ့အကာပါပဲဘာနဲ့ဘာနဲ့လဲမိဘကလည်း2မျိုးသားသမီးကလည်း2မျိုးပါပရိသတ်ကြီးအဲ့ဒါလေးတွေကိုနည်းနည်းချက်လိုက်ရင်တော့4မျိုး5မျိုးရတယ်မချက်တော့ပါဘူးနှလုံးလောက်ဆိုတော့ပါပြီဟုတ်လားအဲ့တော့လောကမှာအနှစ်ရှိတဲ့မိဘတွေဖြစ်မှာပဲတို့တန်ဖိုးရှိမယ်အနှစ်မရှိတဲ့မိဘတွေဖြစ်ရင်တန်ဖိုးရှိပါမလားအနည်းရှိတဲ့မိဘဆိုတာတဲ့ဘယ်လိုပုံကိုလဲဆိုရင်ယန္တာသုံးတန်ကံကံရဲ့အကျိုးကိုယုံကြည်တဲ့တူသောအကျိုးပေးခြင်းတွေကိုယုံကြည်တဲ့လူနဲ့နိဗ္ဗာန်ရောက်ကြောင်းဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေပြုလုပ်တယ်၅ပါးသီလ၈ပါးသီလတွေစောင့်တည်တဲ့တဏှကောင်သုံးပါးတွေခံယူတဲ့သူစီရိုက်တရားတွေကိုကျင့်သောမိဘတို့သည်အဲ့ဒါအနည်းရှိတဲ့မိဘတွေပေါ့။ဘာရှိတဲ့မိဘတွေလဲအနည်းမရှိတဲ့မိဘဆိုတာကတော့ယန္တာသုံးတန်ကံကံရဲ့အကျိုးလဲဘာမှမသိသူစီရိုက်ဆိုတာလဲဘာမှမသိဒူးစီရိုက်ဆိုတာလဲဘာမှမသိမွေးလာအချိန်တန်အိမ်တောင်ကြမယ်ကလေးတွေမွေးမယ်စားမယ်တောက်မယ်လုပ်မယ်ကင်မယ်အချိန်တန်ရင်သေသွားမယ်ဆိုနေတဲ့မိဘတွေလဲမရှိဘူးလားမရှိပါဘူးအဲ့ဒါကတော့အနည်းမရှိတဲ့မိဘဘာမရှိတဲ့မိဘတို့တရားနာပရိသတ်တွေကတော့ယနေ့ညတရားပွဲတွေလာတော့ဘာမိဘတွေပါသွားပြီလဲသူစီရိုက်တရားတွေကျင့်ကြတော့အနှစ်ရှိတဲ့ထဲတို့ပါမသွားဘူးလားခဏကလေးပါရမှာလားအမြဲတမ်းပါရမှာလားသံသရာတစ်လျှောက်လုံးပါသွားရင်ပို့မကောင်းဘူးလားအဲ့တော့မိဘဆိုတာရှိတယ်သားသမီးဆိုတာတွေဖြစ်လာမယ်သားသမီးနဲ့မိဘဖြစ်လာရင်နဲ့နောက်စကလုံးတစ်လုံးပါလာသေးတယ်အမွေဆိုတာလေးလည်းကပ်ပါမလာဘူးလားသားသမီးနဲ့မိဘဖြစ်လာရင်အမွေပါတယ်လေအမွေကလည်းပရိသတ်ရေအမွေယူတဲ့ပုဂ္ဂိုလ်တွေအမွေခံတဲ့ပုဂ္ဂိုလ်တို့ဒီလိုမရှိဘူးလားမရှိပါဘူးဗျာဒီနေ့ညကတော့အမွေအကြောင်းလေးတွေနည်းနည်းပြောချင်အမွေဆိုတာတဲ့လောကမှာ2မျိုးရှိတယ်တဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကနံပါတ်1တဲ့လောကီအမွေဘာအမွေလဲ
Nama ni logo dara amui. Nama ni ga? Logi amui ne? Bener bale. Logi amui suraga dom jemalu biayin si ni de tiari, si tiap si zin ozari. Leya semien cuenwa akong lobo perday. Senyui ngujerana akong lobo. Loga madu siang masaja bula. Si zin ozari siang siari. Si de tabor tiari gubora. ช่วยเรื่องเวรเลี้ยงยาดีใจดีไปใส่น่ะอย่าอาลงกูล็อกกี้อมวยป้าอมวยเลยล็อกกูจะอมวยสุราดารีมาบ้าบ่เลยล็อกกูจะอมวยสุราการ์ดอัดดีอมวยป้าอมวยเลยอัดดีอมวยสุราการ์ดกูมวยทารีกูอยากตั้งเลี้ยดีตั้งมีเลี้ยดีกูมีสวาพยาตั้งหน้าฟังดูตัวเต็มปีดอสูดันเจมาเบ พยาตาดนารองกูกูตาดมีเลดีลูบีโรอมวยเปรย์ไลดาฮาล็อกกูตาดาอมวยป้าอมวยเลยกูมาไปใส่ในช่วงเดือนเวรีได้ดีเลดีจารีจารีกูอมวยเปรย์ไลดากาโดล็อกกี้อมวยกูตาดมีเลดีมีเลดีกูเต็งอะไรเลยเวทีนั้นเลยเวบีตาดนาบังกูสู้ไลดากาโดล็อกกี้อมวยเนี่ย จะนิยามเป็นยังไงสี่อมวยเนี่ยอภิอมวยบ้านเนี่ยบ้านเลยแล้วก็เรื่องเนี่ยเป็นมาการอภิได้มันยังไงห้องเก็บบ้านเนี่ยตีมาฉันตาเลยบ้านที่มาฉันตาแล้วก็เรื่องเนี่ยเป็นมาตั้งอารมณ์สินุบยาดีสี่สิ่งลูละช่วยเรื่องเวรีสี่สิ่งมันลูบาบูบาเบสี่ยามาเลยที่สั่งลีบาเบสี่ยามาเลยที่สั่งลีว่ามีอะไรดีเยี่ยมฉันตาบูละ ไอ้เราล็อกกี้อมวยล็อกกูจะอมวยแต่นี่ยาเพียงเบี้ยยิ่งไอ้สี่อมวยเนี่ยอดีอมวยบ้านเนี่ยป่ะถ้าสมัยโตตอนนี้จะมีมีบ้านเด็กอ่ะอมวยเนี่ยป้าไปเมื่อสิ่งเป็นอมวยอยู่จ้ามาเลยเจ้าหน้าพี่เลี้ยงมาแต่ยาละจ้าตัวเมื่อเลี้ยงมามากันอ่ะไปจะลั่นเสียเราคนนี้อ่ะพอทารีเนาะสูบิดสิ่งเนี่ยพอมาทาบุละอะไรเลี้ยงน่าละ มันเลยมุ่งไปได้ทำไมได้ก่อนอเมริกาเรามีบ้านในบ้านก็ดูได้แต่มีเด็กก็อาศัยอเมริกาเนี่ยอดีตอเมริกาล็อกกี้อเมริกาเนี่ยแล้วก็ดามวยเนี่ยบ้านใจยาอยู่ยูจ้าไปเมื่อสิ่งทุกนาทีมีดีบ้าอเมริกาอยู่จ้ามาเลยล็อกกี้อเมริกาดีอยู่จ้าบ้านเมื่อพยามามาเลยไอ้ลูกพยามามามาพยามเลยสุดโลกกี้อเมริกาไม่โมจ่าละบ้ากูไม่โมละเลย ลูกยังไม่รู้ว่าช่วยเรื่องเวรได้ยังเลี้ยงยาดีกูไปดูกันฉันตาเรื่องมันเทมุล่ะแต่ว่าอารมณ์ฉันตาเจมุล่ะฉันตาดูกันจะกูมีอะไรลูกก็ไอ้ทุกอาการสุ่ยบุบอยู่อยู่หูเดียวมีอะไรฉันตาบูจีลงลาดีลูโรลูโรฉันตาดูกันฉันตาตั้งแต่ด้วยตุกขากินยาจีหูเดียวมีลูโรกัน แล้วก็มาลูเรออาลงฉันตาจีนยาเร่เร่ฉันตาจีนลูสุ่ยไปได้อาลงอาลงดีเลยมาลูจ้าบุล่ะอาลงอาลงลูจ้าราค่ะบาตะคู่มาเวสุนีรู้ฉันตาผู้สุเร่ตะคู่เร่มาเวสุนีบุล่ะแต่จีเร่บุกุริโอเงเร่บุกุริโออาลงลูจ้าราบาพี่โพเล่ฉันตาดูกันตะคู่มีอะไรลูกกันดูอากงสุยลูกกันมาชีเร่ต้องเร่เดบงตะดวารีฉันตาผู้สุบีโรเวลงละ วันนี้อะไรใส่ไม่ได้จ้าบุล่ะไอ้เจ้าตุลูกาสีเป็นสีที่ยามยามยาใหญ่ฉันตาเรื่องไปได้ยังไม่เทมุล่ะจะแก่รู้เนี่ยมีสวาพยากรล็อกกี้อมวยสีเป็นสีที่ยามดีกาฉันตาเราไม่เข้าหูเลยล็อกกูจะเรื่องอมวยอัตติเดียดวิกามาจะแก่เส้นเส้นฉันตาเราปารียากาฉันตาล็อกกูจะเรื่องอมวยอัตติเดียดวิกามา แต่แกเส้นเส้นฉันตาเราดากูโดนลูดานี่ตีเอล่ะมาตีโดนล็อกกี้อมวยกูไปเป็นได้ยังไม่มีบุลาแต่แกโดนดูดุยาตั้งโพสิมันมาตีด่าพามาตีด่าเลยเจ้ามาอีเด็กของลูกเป้เจ้ามาอีเด็กของวันนั้นพี่ไม่เป็นมาเป็นได้ยังไม่เคยโมเลนอดูนกตีลีเนี่ยโชว์ชาวลีนเล็กลีเนี่ยเยอะแยะไปสารีเสียละผู้กองลีดีสันสีลีดีไล่ไปเสียเยอะสารี อาจจะไม่เดินมาไปได้ยังไม่เสียมีจอดตุ้นตุ้นเนี่ยก็เกาะสายสายเนี่ยแล้วก็เลี้ยงก็เลี้ยงเจ็ดดาวบ่นกที่ยาทุไลเนี่ยประเดี๋ยวมีอารมณ์จะลงตัวไปเยี่ยมี
但明一龙啊，不然你你龙一说，这马个三三十万路，都弄对呢，土鸡家，他妈的，妈没得不啦？妈的叫他三十万不他，阿东不家不，但不没修多啊，那个人呢，一笔我偷来的，两笔家多。这马哈，这雷山皮的，这马的讲话，不但明我都但不西门对也了，都对大家咯。我讲个例子，三十例子，什么例子咯？但不是的，路外都听不得不啦。几路马外都是伢嘞，老狗得啦，阿母的家着，但不没媳妇，老几的呗，但不是的路都路大的，听不得不啦。阿拉都骂不得不啦。阿拉我南非呀，对了，路两块高，为啥把伊两没得不？还是伊拉那片麦子生多阿偏哈？阿拉不然伢伊就养啥都阿得特别多嘞。这么一样哦，第一代没，慢下啦。大家注意啊，单步什么的哦，底部没落步啦。老给阿妹呢，老给阿妹嘛，那个单步细大个，白阿妹个细大嘞。老给的啦，阿妹细阿妹阿底阿妹个嘛，单步细大个，都个这么一的讲，一的路一比差么的不啦。阿达，为大爷单步个没底大，把没底大嘞。但不地嘛，但不细的，把这嘞。但不地嘛，但不细的。但也地嘛，但也细的，那叫你嘛多，把那把那嘞。但不细嘛，但不地嘛，但不细的。但也地嘛，但也细的。但不过没地的不过，但不细吧么啦？谢谢同学，等爱心的要细。这个人要带门家的，没有把皮穿哪里？我家都穿衣皮穿哪？我两个表妹的没有把皮穿的，我家都没露露的皮皮呢，没穿大衣服，我家都深色穿大白露肩的，这一对一很完美。不穿衣皮穿的不过啊，这样深色穿大裤露肩皮一对完美不过啊，这样等个人不能要嘞。那要哎，阿拉说嘞，过皮穿的人过小家吧，就是说你要当小家。这些皮鞋呢，不过在那些老外身上下来的，阿不在伢子要做不退去多的。老干嘛下回扎过一的什么？把嘞嘞？没下来我也帮不啦。这些皮鞋都下到这些皮鞋多乌啦。哎，不在意，我第二个来呗。谁谁强大路径呢？没路啊，老几一的哪里没路径？无所多啊，来找出来一的银行记录都来下了，多少得压对压多。把你压住了，等下今天要你帮东西叫做变对的，东西叫做变对的，现在批的等下经过，不退一批的等下经啊，一百米双杆，双杆比如先别啊，努摩的那等下经先别啊不了，努摩的那底下前面个吧，哦，这不大路没太窄，底下里没个吧，说着，说的话现在也很啊，底下好个的，走路里面好吧的，说的话这个路是路嘛呗。特别一的老干嘛？单薄地嘛，单薄细的，得压地嘛，得压细的。阿里那龙的身上比着，爱家的那比着，我变着买就变多。特别一身上啥？单薄地嘛，单薄细的，得压地嘛，得压细的。八八里，八八里，身上不龙嘛，穿不牢。啊，皮没压五个。但那边不认得也特别一个。都这边的家伙可比了，都也没敢在家的个，身本钱这本个修比了，这边也得要。第三问你个，们谁在做养生？谁在养来干嘛嘞？都是白家天，奶奶的不标记，不当机玻璃。这三村那边十几家老当机玻璃，啊，多少人？但不什么个最简陋所不认得的，从咱看来，这边来身本钱又比谁在多？现在做一百大爷，先有做把多对中说着，培养的养的，培养的得多对，培养的得就嘛这一把的活，生不泥巴的，哎，就养进了，他们家就养没边，他们家就木拉几张，培养的得底下几，拉的这都拉拉呗，养的长的拉呗，培养的得啊着，生一将教教着地方么啦，干部地方么啦，就这的嘞，就五斤那边。二个人就养没，他们家让背没来便宜的标准，他提的白呀，你白大爷没着，便宜的呀，身上的，就外边那边的，他们家我就便宜的古龙背没，不能龙背没，
စိန်ပွင့်ကိုဖယဲသည်ကိုလုံးတော့ပဲသူတန်တယ်လို့မထင်ဘူးလားကိုလုံးပေးမယ်ဆိုတော့ဟိုပုဂ္ဂိုလ်ကကိုလုံးတော့မလုံးနဲ့ဗျာတဲ့ကျုပ်ဆယ်လုံးပေးပါလားဟာဆယ်လုံးတော့မပေးနိုင်ဘူးတဲ့ခင်ဗျရောင်းချင်ရောင်းမရောင်းချင်နေကျုပ်ကိုလုံးပဲတန်ဖို့မသိတော့ပရိသတ်ကြီးတစ်လုံးတော့ပို့ပေးရလားအဲ့ဒါနဲ့တတိရှိပြန်ပြောပြတတိယသဘောတည်းကြပြုံးမင်းဆက်သွားအောင်ကွာသွားရောင်းအောင်နဲ့ဈေးတဲ့တခါလွတ်လိုက်ပြန်ဒီကတော့ပရိသတ်ကြီးဟိုကလို့တော့ဟိုတက်စတိုင်းအထဲဆိုင်သွားရောင်းတာအဘိုးတဲ့ရောင်းတဲ့ဓကမတယောက်တန်းသွားရောင်းတာဓကမကလည်းကြည့်ပြီးဟာလူချင်းတာဘောတဲ့နော်လူချင်းတဲ့ဝယ်မယ်ဝယ်ရင်ခမရဘလောက်ပေးမလဲပြောအထေးတပည့်ကမေးတော့သူကလည်းပဲပြောတယ်အဝတ်အထည်ကိုးတယ်ပေးမယ်ဘယ်နဲ့ထည်ပေးမလဲစိန်ပွင့်ကိုအဝတ်ထည်ကိုးတယ်ပေးမယ်ဆိုတော့တတိတပည့်ကတထဲလောက်လေးတို့မပေးနိုင်ဘူးလားဆယ်တယ်ပေးပါလားဗျာတောင်းတာအားဆယ်တယ်မပေးနိုင်ဘူးတဲ့တော့စိန်ကြီးမဝတ်ရလဲဘာမှမဖြစ်ဘူးကျုပ်အဝတ်ကိုးတယ်ဆယ်တယ်အတန်ဖိုးရှိတယ်တဲ့မယောင်းချင်လဲနေတခါတတိတိယပြန်ပြောပြန်ရောတတိယပြုံးပြီဩသူတို့တွေရတနာရဲ့သဘောတန်ဖိုးရှိမှသူတို့မသိတော့အဝတ်ကိုးတယ်ဖျက်သည်ကိုလုံးလောက်ပဲသူတို့တန်တယ်ထင်နေကြတာပဲနောက်တစ်ယောက်ထာမင်းသွားရောင်းအောင်ဆိုတော့လိုက်ဒီတခါကတော့ပရိသတ်ကြီးရွှေဆိုင်သွားရောင်းလာရွှေဆိုင်ဆိုတော့ရတနာအကြောင်းမသိဘူးလားပြီးတော့ခမရစိန်ကတော်တော်ကောင်းတာပဲတဲ့ကျုပ်တစ်ဆိုင်လုံးနဲ့တောင်မဝယ်နိုင်ဘူးအဲ့တော့ခင်ဗျရောင်းမယ်ဆိုရင်ကျုပ်တစ်ဆိုင်လုံးလဲပေးမယ်ကျုပ်အိမ်ကရှိတာလဲပဲတဝက်ခွဲပေးမယ်ခင်ဗျရောင်းမလားနီအောင်ကျုပ်တစ်ထည့်ပြန်ပြောမယ်ဆိုတစ်ထည့်ကြီးပြောပြတယ်တစ်ထည့်ကတကယ်တော့ရောင်းကျင်လို့မဟုတ်ပါဘူးသိကျင်လို့ဘာဖြစ်ကျင်လို့လဲသိကျင်ပါဗျာယတနာရဲ့တန်ဖိုးရှိတဲ့သဘောတွေကိုလူတွေဘလောက်သိတယ်လဲလို့သိကျင်လို့ပြိတ္တရေစုံစမ်းလိုက်တာတန်ဖိုးသိတဲ့ပုဂ္ဂိုလ်ကမှတန်ဖိုးရှိတယ်တန်ဖိုးမသိတဲ့ပုဂ္ဂိုလ်ကတော့တန်ဖိုးရှိပါမလားဖယဲသီးတယ်လို့အဖို့ထဲတယ်လို့ပဲလောကကြီးမှာများမနေဘူးလားအဲ့ဒါတတိယဟုတ်တယ်တဲ့ငါတငယ်ချင်းယသိယဟန်ပြောသွားတာမှန်တယ်လောကကြီးမှာတဲ့လူတွေဟာစိန်ရွှေငွေယရနာတို့ရဲ့တန်ဖိုးအစ်မှန်ကိုတောင်မသိကြဘူးငါကတော့ဒီယရနာတွေရဲ့တန်ဖိုးအစ်မှန်ကိုသိတယ်ဒါကလောကီယရနာတွေရဲ့တန်ဖိုးကိုငါသိတာငါကလည်းပဲလောကုတ္တရာယရနာတို့ရဲ့အစ်မှန်တန်ဖိုးတွေမသိသေးဘူးဒါကြောင့်တရားတိတဲ့ပုဂ္ဂိုလ်မှတရားရှိတယ်ဆိုတာမှန်တာပဲငါလဲလောကုတ္တရာယရဏာတိရဲ့ဟလာယရဏာအစ်အမှန်ဖြစ်ကြောင်းနေသိအောင်ကြိုးစားရမယ်ဆိုတတိယအဲ့တော့မှလောကီစည်းစိမ်နေစွန့်ပြီးတော့သူလောကုတ္တရာဘယ်နဲ့ပဲကူးသွားဒါကတော့ပရိသတ်ကြီးတန်ဖိုးရဲ့အကြောင်းလေးပေါ့ဘာအကြောင်းလေးလဲအခုလည်းပဲတို့လူသားတွေအမေအဖေကနေအမွေပေးမယ်လောကီအမွေနဲ့လောကုတ္တရာအမွေဘာအမွေယူမလဲလို့လူတိုင်းလူတိုင်းကိုမေးရင်ဘာအမွေကိုယူကြမယ်လောကီအမွေကိုယူကြတာဟာတန်ဖိုးအစ်အမှန်ကိုမသိလို့ဘာကိုမသိတာလဲအဲ့ထဲမှာတို့ပါမသွားဘူးလားပါတာပေါ့ပရိသတ်ကြီးမိမတွေကလည်းပဲတို့သားတွေသမီးတွေကိုအမွေပေးတဲ့အခါမှာလောကီအမွေနဲ့လောကုတ္တရာအမွေဘယ်အမွေကိုများများပေးချင်ကြသလဲမနဲ့ဒီကိမိပါရီကလောကီအမွေကိုသာညံ့များပေးကြညတယ်လောကီအမွေတွေညံ့များပေးတို့သားတွေသမီးတွေကကျောင်းတွေတက်ပြီးတော့လောကီတွေပဲရတာလေဆယ်တန်းကုရန်လေလောကီပဲတက္ကသိုလ်ကျောင်းတက်လေလောကီပဲလောကီဆိုတော့စိတ်တွေရိုင်းမသွားဘူးလားစိတ်တွေရိုင်းပြီးတော့တို့သားတွေသမီးတွေကလာသားကလာသမီးတွေကစိတ်ရိုင်းဝင်ဝင်ချင်ရတယ်ဝင်ပြောချင်ရတယ်ပြောမိဘမမသိဆရာမမသိဖြစ်မကုန်ဘူးလားအဲ့ဒါဘသူအပြစ်လဲလက်ဦးဆရာမိဘတွေလို့မဆိုဘူးလားအဲ့ဒါအမွေမပေးတတ်တော့မိဘတွေရဲ့အပြစ်ပါပဲသားသမီးတွေအပြစ်မပါဘူးပါရဲ့လားကိုမွေးလာတဲ့သားတွေသမီးတွေကိုငငယ်ကလေးထဲကသာလောကုတ္တရာအမွေကိုပေးထားခဲ့မယ်ဆိုရင်ကြည်လာရင်လေတို့သားတွေသမီးတွေဟာရိုင်းဆိုင်ကြမ်းတမ်းတဲ့ပုံကိုယ်တွေဖြစ်ပါဦးမလားဖြစ်ပါဗျာတချို့များကလေးလေးတွေငငယ်လေးတွေနော်သမီးလေးတွေသားလေးတွေကိုတချို့မိဘတွေကလောကုတ္တရာအမွေပေးထားတာအာသာတို့သမီးတို့တန်ဃာတော်တွေကြွလာရင်စူပြစမ်းပါဦး ETP တော်ဘဂဝါတွေတန်ဗုဒ္ဓတွေအကုန်ရ38ပြာမင်္ဂလာတရားတွေအကုန်မရဘူးလားမရပါဘူးဒီလိုရတဲ့ကလေးလေးတွေကနဲပါတယ်မရတဲ့ကလေးလေးတွေကမရပါဘူးမရမနေဘူးလားအဲ့ဒါအမေဒီအဖေဒီမှာပြိတ္တကြီးတန်ဖိုးမရှိဘူးလားတာဝန်မရှိဘူးလားမရပါဘူးအေးအဲ့ဒါကြောင့်မို့လို့တို့အမေဒီအဖေဒီကသားတွေသမီးတွေကိုအမွေပေးခဲ့မယ်ဆိုရင်လေလောကီနဲ့လကုတ္တရာမှာဘာအမွေကိုသာပေးတင်တယ်လဲလကုတ္တရာအမွေပေးမှာသားတွေသမီးတွေနှလုံးသားလေးတွေယဉ်ကျေးသွားမယ်တိမ်မွေးသွားမယ်နူးညံ့သွားမယ်ပစ္စုပန်တန်တရာကောင်းစားနိုင်တယ်
Logi yang mui ni miam miam pun, no benda ini besok bantang dada, duka juli ber, makan ya bula. Kaya mah dah jauh malu, dah miba di anu ini le, mui pun mesuhin tadi cha, balu ya malu. Ya suah biar lete duka benda ini, benda dada menji mesi bula. Benda dada menji ya jauh miba, ya suah biar dengan guru miba, jauh sah biar duka le. Jangan tak ibe. Biasalah biar dia ada mana ada jangan sabi itu bermi dalam minyak. Tahu dah bang dia bego ibu macam tu awal. Jangan tak lepsi. Dia bego lepsi de. Miba seorang anak muda sih biar mesuhi bermi dalam mereka. Anak si de miba. Pasi de miba. Tapi malu bermi dalam minyak. Mui dah dia tu dah zat dah guru. Amui na bariga logi amui bibu be yuchere pa amui le zara da menali mamui gine rega breda yi bongna dori ya hoje chou ma tha ula pa long me ta de le apha ku da tam me ta lu bongna ro mya hoja ge da aphi ku tam me ta lu baimi da na min ji ma ti bu la ayo aphi ku tam me ta so ro yai ne ta bu Jangan dah go, agak ini mian pemikiran meniaga, logo dera amui pelai mesuye, zat dah bensanan dia gani culum miba omla. Oh, ngada me dalu biar ajar ngada logi si je amui dia mabibu, logi si je amui dia biye, ngaku biar tadi leh omla ajar tadana bangun ngada tu tu cimi bimya suah biar tadana bangun ngada lulai me, logo dera amui mian pelai mesuye. Zara dah menali ya, nalung dali le damari keng biro, apiku tadi ganji culun ba umala. Ayo lah, bermi dalam iya, dulu negara amui mabibeh ne, ngade ye ne di jauh biro, ojo boa dua, zara dah gu, me apsi miao sami, logi amui bepi me, ba amui. Ada bermi dalam ini amui pita dalam mabita pula. Mabita pula itu ye, loga ma sizen ojo suraga. Adong piutai ye no dana parmi di miao bi neban tiang po nai de mesui kong me. Sisi ozar dia agai we adong macara busui le sisi ozar dui jang apa yang ye le macara mula. Lute ya ma de kuze siyau lau ha. Besi ozar miao miao si macau mudi lebi do apa yang gong ya de apa yang gong ya de. Sisi ozar sura adong piutai ye no. Dana parmi miao me, neban le siap naide. Adau macara ye no, benda ye bapsi tuan ye no. Apa bawa aku siap naide, makau nari julung biro. Ayo sorong apa benda ramai ni ada apa je zada aku. Apa hitam apa aku, tina season amuji mabila pula. Biro daga arima lama sorry de biro. Apa gule, yang tade tulebe ngaye macaya pula. Apa lode apa gule be. Naya tadi, hala lecchenye betul kami ada song madua ya gula. Ada baby dalam meha amui mabida lu, macam le. Logo dalam amui di paya mahu logi amui gue, tambo si je tembi sina, hala tina ne season tembi gue pegi lu berita ye. Tapan ni yau long doka yau madua gula. Yau madua ne do dikega miba dika lebe. Pembi tara melu mibarui, mana lah berita ini? Kuda demi itu berita ini jauh tabu lah, bukan mesin tabu lah. Tadi na bangun berita ini lupa mian kau ni siapa lah? Lupa mesin le belu belu, kena agli ngaji lah belu de. Ba, dikira orang nausung belu biawa mesin. Alu lalu dah kezara ni orang tu mahu tahu lah berita ini. Amui beni dana madu bu, sen laun le dana kezara. Sen juga yang kezaan ini rana gue berita ini turun ini deh, taka mui berita deh, ma berita deh jauh ni ba. Taka yang dia berjaga dah, bayi bayi dalam mempiopia. Kalau kata tahuri bimar, anak dah bayi jauh taka ini berita ini masih bula. Tahuri bi serun jauh ni gue luda dah deh, ngasai kelekri, kongja dah deh, tulai bayi bayar dia nara cingasa, toda bayi cipta deh, jauh taka lepsi, toda bayi bogo ini lepsi deh. Tapi malu tu malah dasu tu yang sih deh, pemikiran memaji dasu sih ramu. Eh di nara bayi jangan gaya malah dasu tu yang sih deh, tu dahaga ro mangkala lukol, palukol. Mangkala ga sulai dah, dia beri dah yang mana kita mulai lasa tau enya tu dua cetai payah, ya tau
等下今年不里大爷两个啥的阿公老，你看姑奶奶谁奶奶嘛，偏了阿皮亚罗，人家不过劲，打个罗买没得不啦？买一罗没？说的话，那边讲的话，伊也生啥的？我打手里的，我阿妹背嘛皮没，谁人阿妹罗没背不？老高的啦，阿妹背没，说多阿罗一些西门根的楼梯。都打忙个啦，我过来，我打的没真的工少多了，被满满的瓜，不被满屋了，被满的瓜的没项目多呢的，五峰的家也没培养江多吧啦，啊，培就江多人肯定八百码嘞，我打没江多人不算得下百没瓜，得下是吧？离开得奔波，啊，培肯定得给百码啦，百没没江多了，江哪多？阿拉没大意。讲那个，那这边啊，都打过，讲过不算这样，未必都挨着。打起来不过啊，赔，便宜不一样嘛着，赔面啊，打多讲多的。但买路不大意，讲赔个不大意，谁也赔的嘛，问 A 赔着变拉的，赔一场来没多五，打个六一场来没多五。伢这变了着，赔就讲要开赔多开的，赔不算这样，赔也臭赔，要打没都这样都。那这把我问你啊，我打没讲多五里，赔这样赔没？阿杜勒不算的呀，路见了江木多乌啦，江多不哩大爷，江菜高是哪个老要多杜？五百里要单要单杜，江多阿姐你多大呗？不多阿姐木啦。啊，老说那边大爷高那边比，没高那边比比，说说面面路见我还在哪里哩？不木多乌啦。啊，城里那边大爷屁木多乌啦。五百里要单要单，不哩大爷杜江过去多阿姐啦，关里里那来杜千里多阿比，关里里那来个杜个啥不个啥呗屁多阿比。五十年来都啊，一年多少都讲过几多少钱的多的，不像俺来提下下来哩。哎呦，这你怎感觉着？那里边讲那个伊啊，都打毛个啦，可不的，俺打的没讲多少的好把的瓜。记得个五公里没讲多少人呢？怕伢子伢子不够没慢米熬那个，啊，配这汤体都不没，不老都不没。这样这么多乌啦？怕伢子伢子个？这不对，这不对，俺们不要这样的，这不够没没米熬的，哪个哪边偏哪个？哎，要也没对，俺这边这汤不没熟，配这个啦，这个汤没熟，配在俺这里呀，这汤也没熟，都外面外头呢，不要叫那提熬多的。当一面说不要，这边着那这边你也打爸爸，不要个了，对的不？没对不啦？别个来这样好，现在我算你了。这边说过，这伢子看他亲密嘛不呀？拿钱路啦，唱路钱路啦。这边说这伢子看他亲密嘛不呀？说不呀？看来，哎，没拿瓜，有的人拿瓜，说没带老乞丐比不呀？这伢好来，这伢子都话，这看他没米熬拿的，把皮熬拿了。你讲啊，这南下的好一天没把握啦？有的人拿钱财比着，拿呢，抵抗我的伢他比拿。慢米哦，那养活奶哦，那应该也搞不了大爷没义务啦。都慢米养不了大爷，都拿爷拿爷那边，这下来从有多大半不够一撇多，半不够撇多了。多大半不够，你也不够撇多，都不算得上六千嘛，我们啦。啊，那不了大爷多大半不够撇比较，免说比较，这比较硬哦。川风没抓着木把皮呀，当个伢伢的背皮哟，皮呀把这卡的背多了。阿弟，讲那个拿着本爷哎嘛个着，你现在面当个着的酸疙瘩，酸疙瘩呀，啊，土老些个木六把五不里带，你带你带疙瘩不里带。哎呦，哎别说着，拿着本讲那个伢着，今天土家的伢打的皮呀的背拉的，当个着的来酸啥背拉的。今天着都皮呀的呀那下边，这呀土里呀那土把爷啊皮包。啊，皮皮的不过完了，不然大爷没队伍了。对了，不然大爷从干爷那头啊，培养起码呗，都耽误不算得上臭不易的。培养我从干的东西，要俺大没底下哪个哩？底下哪个受不了？不然大爷不算得上臭不易，当然了，皮你哦，不培养起的，啊，皮肯定你哦，啊，培养嘞，毕竟着啊，这个没队伍了。没嘞，俺大没底下都难呀，皮这上外面表了哩，皮没有，啊，皮个臭不易，当然嘞。培养起是说羡慕你不啦？羡慕着脑中不罗马表面着，不啥子上阿达里吃比着，面上比较老气比，面上比较的比着培养的呀，哪种阿着？不啥子上路见路哪来着？也苦着，到那边的呀，不过一批着的比着，没路见到把不培养，所以不来得一批些嘛，表着一批完蛋么多阿乌啦？
အဲ့ဒါတို့ကျောင်းတက်ကအနာတပင်ကြီးရဲ့အမွေပင်ကြီးဟာတန်ဖိုးမရှိဘူးလားရှိပါဗျာတို့သားသမီးတွေလည်းဒီကျောင်းတက်ကကြီးနီးယူပြီးမပေးသင့်ဘူးလားမပေးပါဗျာသားတို့သမီးတို့ညတရားပွဲရှိတယ်ဥပမာဆလုံးဆရာတော်တရားပွဲရှိတယ်လိုက်ခဲ့ကြတခါလိုက်တစ်ထောင်ဟာကလေးတိတိလေးညာစားအကုန်လိုက်လိုက်မယုံရင်စမ်းကြည့်ပါဟုတ်လားပရိသတ်ကြီးတရားကိုမှတ်မိအောင်နာသားတို့တစ်တောင်းတောင်ပေးမယ်ဆိုရင်ကျောင်းတောင်တက်မှာမဟုတ်ဘူးပရိသတ်ကြီးတရားပွဲမှာကလေးတွေပါဖြစ်နေမှာလေပြည်နေမှာပါအတ္တအိမ်တွင်သာသနာပြုနည်းလို့လဲခေါ်ပါတယ်ဘာလို့လဲခေါ်တော့ရိုင်းဆိုင်နေတဲ့ကိုယ့်ရဲ့သားတွေသမီးတွေကိုမြတ်စွာဘုရားသာသနာပောင်ရောက်မြတ်စွာဘုရားရဲ့ဓမ္မအနှစ်တည်နှလုံးသားတဲ့ကိန်းအောင်လို့မိဘတွေဟာအမွေပေးတတ်ဖို့လေးလဲမလိုဘူးလားမှန်ပါဗျာအဲ့တော့အဇာတသားရဲ့အဖေဗိမိသာရမင်းကြီးကတော့အမွေမပေးတတ်သာဝနေအောင်ဒုက္ခတွေရောက်ကျောင်းတကနာတပင်ကြီးတို့သားဖကတော့အမွေပွေတတ်တော့သားဖနှစ်ယောက်လုံးဘာတွေဖြစ်သွားတော့သောတာပန်ပုဂ္ဂိုလ်ကြီးတွေပိဿယေဖြစ်မသွားဘူးလားဒါကြောင့်ဒါကိုဏ္ဍန်းအနေနဲ့ဇလန်းဆရာတော်ကဥမာထိုးပြီးတော့ဟောလိုက်ပါတယ်ကို့သားသမီးတွေကိုအမွေပွေတတ်အောင်ပြီးကြပါဘာအမွေပွေမလဲလောကုတ္တရာအမွေနဲ့အတိအမွေပြောကြည့်ပါနောက်တကအမွေဆိုတာနှစ်မျိုးရှိတယ်ကုသိုလ်အမွေနဲ့အကုသိုလ်အမွေဘာနဲ့ပါနဲ့လဲကုသိုလ်အမွေနဲ့အကုသိုလ်အမွေတို့ဗုဒ္ဓဘာသာမြန်မာလူမျိုးတွေဝါဆိုကာလမှာဝါဆိုသင်္ကန်းတွေမလူဘူးလားမလူပါဘူးကထိန်သင်္ကန်းမှာကထိန်လမှာကထိန်သင်္ကန်းတွေယခုလိုမိုးလကင်းလွတ်တဲ့ယာတိတွေမှာတရားဓမ္မတွေမနာကြဘူးလားမနာပါဘူးသံဃာတိုင်းလာပြည့်နေ့တုန်းကလည်းနှစ်ကြိမ်ရှိစိုးဖရာတွေမပူဇော်ကြဘူးလားအဲ့လိုပူဇော်ကြတာဟာဘာအမွေတွေလဲကုသိုလ်အမွေတွေမှန်ရလားပရိသတ်ကြီးအဲ့တော့အမွေဆိုတာကဒုပရိသတ်ကြီးကုသိုလ်အမွေလည်းရှိတယ်အကုသိုလ်အမွေလည်းရှိလောကီလည်းရှိတယ်လောကုတ္တရာလည်းရှိလောကီဆိုတာကတော့အမွေကအပြစ်ရှိတယ်ပူလောင်တယ်ဒုက္ခတွေရောက်နိုင်တယ်လောကုတ္တရာအမွေကတော့အပြစ်မရှိဘူးစင်ကြယ်တယ်အေးချမ်းမှုတွေတို့မရနိုင်ဘူးလားအမွေဆိုတာတိတ်မရှုပ်ဘူးလားရှုပ်တာပေါ့တို့ဂေါရမဘုရားလောင်းတော့အမွေနဲ့ရှုပ်ခဲ့ဝိဘက်တော်ဆန်တပါးထဲမှာစတုဋ္ဌမြောက်ဝိဘက်လိုက်တာအဲ့ဒီအမွေကစလာပဲဒေဝတက်ကတို့ဘုရားကိုဟုတ်တောင်ပေါ်ကနေကြောက်မောင်းဆင်ပြီးတော့ပရိသတ်ကြီးကြောက်ခဲနဲ့တခါတော့သိအောင်ပြစ်ပြီးတော့မတတ်ဘူးလားအဲ့ဒါစတုဋ္ဌဝိဘက်တော်ကြီးဘာကြောင့်လိုက်ရတာလဲလို့ဆိုရင်တဲ့မြတ်စွာဘုရားကပြန်ဟောပြထားတယ်အမွေကြောင့်ငါမှခံရတာတို့ဘုရားလောင်းတခုသောဘဝတုန်းကဘုရားအလောင်းမှာညီကလေးတယောက်ရှိတယ်သူ့အမေကမွေးတာမို့အဖေတူအမွေအမေကွဲပေါ်လေနော်အဖေကတူတယ်အမေကကွဲတယ်သူ့ဘုရားမိမနှစ်ယောက်ဖြစ်မှာပေါ့အဖေတူအမေကွဲညီကလေးတယောက်ရှိညီကလေးကလည်းသူ့အကိုကြီးကိုတော်တော်ချစ်တာတို့ဘုရားလောင်းကအကိုကြီးအဲသူ့ကိုချစ်တဲ့ခါကျတော့တို့ဘုရားလောင်းကဘလို့စဉ်းစားလဲအဖေတူတော့ဖေကတော့တူတယ်အမေကကွဲနေတော့အဖေအမေတွေတည်သွားရင်ငါအမွေတွေအကုန်ရမှာမဟုတ်ဘူးတဲ့ဒီကောင်းကိုငါခွဲပေးရလိမ့်အဲ့တော့ဒီကောင်းမရှိမှဖြစ်မယ်ဆိုပြီးပရိသတ်ကြီးသူ့ညီကလေးကိုဟုတ်တော်တဲ့တောင်နဲ့ခေါ်သွားတာညီလေးလာကွာတဲ့တော်တဲ့သွားလေအောင်အကိုကြီးရဲ့လိုက်ခဲ့ဆိုညီလေးကသူ့အကိုကြီးတော်တော်ချစ်တယ်တော်တော်ချင်းတော့ညီလေးကဘာမှမသိဘူးတော်တဲ့လိုက်လာပေါ့တော်တဲ့ရောက်တော့တော်တဲ့တောင်နဲ့လူတွေမသိနိုင်လောက်မမြင်နိုင်တော့နေရာရောက်တော့ညီလေးတဲ့မင်းရှိရသွားกว่าတို့ဘုရားအလောင်းရုပ်မာညစ်ပတ်တာဘုရားအလောင်းလည်းပဲဒီလိုဘဝတွေမကြုံခဲ့ဘူးလားကောင်းတဲ့ဘဝတွေကလည်းအများကြီးမကောင်းတဲ့ဘဝတွေကလည်းကောင်းတာလို့တော့လေသူကောင်းကျိုးတွေစံရမှာပေါ့မကောင်းတာလို့တော့လေမကောင်းကျိုးတွေသူမခံရဘူးလားညီလေးမင်းရှိရသွားกว่าဆိုညီလေးကတော့ရှိရသွားတာနောက်ကနေတို့ဘုရားအလောင်းကခဲလုံးအကြီးကြီးယူပြီးတော့တော်သေးတောင်ထဲမှာညီလေးကိုပြိတ္တရေအမွေတွေသူတယောက်တည်းရအောင်အပိုင်ကြံပြီးတော့ခေါင်းထုပ်ပြီးရိုက်တတ်ခဲ့တာဗျာအသေးကိုတတ်တာတတ်ပြီးတော့အဲ့ကြောက်တုံးနေနဲ့ဖိပြီးတော့ညီမြုပ်ခဲ့တာပေါ့ပြောပြီးတော့မှသူ့အိမ်ပြန်လာတာပြန်လာတော့အိမ်ရောက်တော့လိန်တာပေါ့ညီလေးသူနဲ့မပါဘူးလို့ဘာလို့လိန်တာပေါ့ပြိတ္တရေတို့ဖះလောက်မယုံပါဘူးလားယဟန်တို့တဲ့အခုလောစရုဒ္ဓဝိဘက်ကြီးငါဖះခံရတာဒေဝတကြောက်တုံးမောင်းဆင်ပြီးတော့ငါဖះအပြစ်ခံရအလားဒီလိုလုံးကြံခံရတာဟာအဲ့ဒါငါဘုရားရဲ့မကောင်းကျိုးတွေဗာကျိုးတွေလေအမွေမရမှာဆိုလို့ညီကလေးကိုကြောက်တုံးနဲ့ရိုက်တတ်ထားတဲ့မကောင်းတဲ့ကံတွေကဖ
ဖျားဖြစ်တဲ့အထိအောင်နောက်ကလိုက်လာတာဒါဖျားဖြစ်လို့မသိတာ အဲကြံတဲ့ဘွားတွေမှာသူလဲကြောက်တုံးနဲ့အထုခံရပြီးတည်တဲ့ဘွားတွေအများကြီးကဲအမွေဆိုတာပြိဿရင်ကြောက်เสียမကောင်းဘူးလားကောင်းပါဗျာတို့ဘုရားလောင်းတော်မခံရဘူးလားမခံရပါဘူးတို့မြတ်စွာဘုရားလည်းတဲ့တုံးကလည်းပုံနာအူကြီးတယောက်ရှိသူ့မှာအသက်ပြား၈သိန်းရှိအသက်ပြား8သိန်းရှိ၈သိန်းပါဗျာ၅ကလေးယောက်ရှိ၅ကဘယ်နှယောက်လဲ အဲ့ဒါသားလေးယောက်ကသူ့အဖေကြီးကိုသွားတော်ပြီးပြောတာအဖေလဲအိုနေပြီသားတို့အမွေခွဲပေးအဖေလဲသားလေးယောက်ထံမှာအဖေတလတလနေပြီလိုက်စားဆိုပြီးပြိဿကြီးသားတွေကပြောတော့အဖေကြီးကယုံပြီးတော့အဲ့ဒီအသက်ပြား၈သိန်းသားလေးယောက်တစ်ယောက်၂သိန်းအမွေပေးလိုက်တယ်အမွေရပြီးတော့တလတလလောက်တော့အဆင်ပြေသေးတယ်အဖေကြီးဟိုကကြွေးတီးရကြွေးတယ်တနည်းလောက်ရောက်တော့မကြွေးချင်တော့ ပေးတဲ့ရင်နောက်ဆုံးတော့ဒီပုံနာအူကြီးဘာလို့ရတော့တောင်းဆန်ရတဲ့ဘဝရောက်သွားတယ်ဘယ်ဘဝရောက်သွားလဲအတ္တအမွေကြောင့်ပါပဲအတ္တဘာကြောင့်လဲဒါကြောင့်လောကီအမွေဆိုတာအပြစ်လဲရှိတယ်ပရိသတ်ရေမပူလဲမပူလောင်ဘူးလားဒုက္ခကြိုးတွေလည်းပဲမပေးဘူးလားဒုက္ခဒါအမွေကမှာအေးချမ်းတာကောင်းကျိုးချမ်းသာတွေလည်းပရိသတ်ရေမဖြစ်စေနိုင်ဘူးလားလောကီအမွေမှာလည်းမှတ်ထားပါကောင်းမွေနဲ့ဆိုးမွေဘာနဲ့
ကောင်းမွေနဲ့ဆုံးမွေလကောက်ရာအမွေမှာလဲကောင်းမွေနဲ့ဆုံးမွေနှစ်ပါးစီမရှိဘူးလားရှိပါဗျာလောကီအမွေရာတိုင်းကောင်းတယ်လို့မထင်မှနဲ့ပြိတ္တိုင်မိဘရဲ့အမွေရာတိုင်းတို့လူတွေကတော့ကောင်းတယ်ကြီးမထင်ဘူးလားမထင်ပါဗျာကျလန်းစရာတော့ရဲ့ယူအားမှာဆလုံးလူမျိုးတွေတို့တို့သားသမီးတွေကိုဘာအမွေပေးတယ်လဲဆိုရင်ရိုးရာအမွေတွေပေးတယ် သူတို့ဆလုံးလူမျိုးတွေကငါးများတဲ့ကိမုံများစားတော့ကလေးလေးတွေမွေးနိုင်တယ်ငယ်ငယ်ကလေးတွေပြိတ္တာကြီးလမ်းရှောက်နိုင်တာနဲ့တပြိုင်တည်းလေလော်တက်တာနဲ့တပြိုင်တည်းဘာလို့တော့ငါးများကြိတ်ကလေးလက်သေးထည့်ပေးလိုက်တာအတ္တအမွေပေးတာဘာပေးတာလဲအမွေပေးတော့ပေးတာရာဒီကလေးလေးတွေကလေပေါ်တက်ပြီးတော့ဘာလို့ရအောင်ဆိုတော့ကိမုံများငါးများပြီးကလေးတွေကြောင်းကိုမတက်ချင်တော့ဘူး အဲ့ကျွန်တော်ဆရာတော်ကကြောင်းတက်အောင်ဆိုကလေးတွေကိုအတင်းခေါ်စာရီတင်မုံနေကြွေးပြီးတော့အင်းဝင်စားတွေပေးဒီလူကိုပြိတ္တာရေမနေဆွဲခေါ်ရတယ်ဒါမိဘရဲ့အမွေကိုရလိုက်တာပဲအဲ့တော့ဆလုံးလူမျိုးတွေမိဘရဲ့အမွေကိုရတာဟာသူတို့ကောင်းရဲ့လားကုသိုလ်အမွေဖြစ်နေသလားအကုသိုလ်အမွေဖြစ်နေလားအကုသိုလ်အမွေဖြစ်နေတာသူတို့ပညာသင်ရရင်ပဲသူတို့ကပြန်မနဲ့လို့ထင်မနေဘူးလားအဲ့အစ်နဲ့အတုကိုသူတို့သ
ာကျန်စရာတော့တခါခါကြာရင်ကန်းသားဆင်းဆင်းပြီးမေးတယ်စလုံးမတွေကင်းမုံများပြီးပြန်လာတဲ့အခါမှာသွားမေးတယ်အနှောဘလို့လဲကင်းမုံရလားဖုန်ကြီးဆိုတော့ကင်းမုံရလာတော့မေးသင့်ပါမလားသူတို့ဘာအသက်တရားတိကြောင်အားပေးရရောက်မနေဘူးလားအနှောကင်းမုံရလားဆိုတော့သူတို့ရလာတဲ့အပတ်ဆိုရင်ပြောတယ်ဆရာတော်ဆရာတော်တယ်ဆရာတော်တော်မပြီးခြင်းဆရာတော်တဲ့ဒီနေ့ငါကင်းမုံနှစ်ပန်းရလာတယ်တဲ့ငါသိပ်ပြောတာပဲစလုံးမကြီးကဒီလိုပြောတာပိဋကအဲ့တော့သူတို့တွေကအကုသို့အမွေတွေကိုဗိဒ္ဓရေယူမနေဘူးလားမရှိပါဘူးခဏစာဒနာဆိုင်ရတယ်ဆိုရင်ပဲသူတို့ကဗိဒ္ဓရေပြောမနေဘူးလားမရှိပါဘူးအေးတန်ငါလုတ်တဲ့မိဘတွေရဲ့အမွေကိုသာသမီတွေကမခံရဘူးလားမခံရပါဘူးအေးတန်ငါလုတ်တဲ့သာသမီတွေအဲမိဘတွေရဲ့အမွေကိုသာသမီတွေကခံမဟုတ်ဆိုသာသမီကမဟုတ်ဆိုအလုတ်ကိုလုတ်လက်သမားသာသမီကလက်သမားပညာသာသမီကပညာလုတ်ဗိဒ္ဓရေလောကီအမွေရာတိုင်းကောင်းရဲ့လားဘလို့မှမကောင်းမှုပြိတ္တကြီးဦးစင်းရွာကဆလုံးတွေယောက်ျားတွေရောမိန်းမတွေရောသူတို့ပြီးရင်ကောင်းတယ်ပဲသူတို့ရှိရင်သူတို့ကောင်းတယ်ပဲထင်တာပဲအရှိကိုပဲသူတို့သိကြတယ်အသိကိုသူတို့မသိဘူးသိပါမလားပြိတ္တကြီးအသိတရားရှိမှုကတော့တို့ဗမာတွေတော်မနေဟောနေရတာဆလုံးဆိုတော့လွယ်ပါမလားအဲ့တော့သူတို့ကိုများများပြီးရင်ဆန်ဒီပြီးခဲ့မယ်စီဒီပြီးခဲ့မယ်အင်ဂျီဝစ်စာတွေပြီးခဲ့မယ်သူတို့ရှိတယ်ဆိုရင်သူတို့ကောင်းတယ်မထင်ဘူးလားအဲအဲ့ဒါသူတို့ကကျလန်းဆရာတော်ရှိအများအားလာတောင်းတာဆရာတော်ငါတို့ဆံပေးအောင်ဆရာတော်ငါတို့စီပေးအောင်ဆရာတော်အင်ကြီးမရှိတော့ဘူးလားဆရာတော်ထမိန်မရှိတော့ဘူးလားအကုန်လာတောင်းတာပြိတ္တကြီးအဲတို့ဘိသူဘိသားတွေတဝဲသူတွေတဝဲသားတွေကလည်းအလုံးဝိုင်းလူကြပါအင်ကြီးဝတ်စားတွေအကုန်လူကြတယ်ဒါတွေကိုကျွန်းမဆရာတော်ကတစ်ဆင့်ပြန်ပြန်ပြီးလှူပေးတာကုသိုလ်တွေအများကြီးမရဘူးလားမရှိသေးတဲ့ပုံကိုယ်တွေလူရတာတန်ဖိုးမရှိဘူးလားဘိမာပရိသတ်ကြီးအဲ့လိုအင်ကြီးတွေသွားလူရင်ပရိသတ်ကြီးအပြောတော်ခံရအောင်မယ်ငါများဗာများမှတ်နေလေဟုတ်လားပရိသတ်သ
Terus orang biar kaya umat selalu ni suruh biar bama lah. Tapi biar bu, tni doang sama jalan siaru agan nasi lansia. Lansia ini selalu zilai dah, lagi dah. Selalu ni ayo, ye jabi tu yang zilai. Terus lagi dah siaru kain kuaru kayuri najdu ngapan uboli ye jale jah sah siam mana dia. Terus cenang ni ni aku lagi turu lah, suaru lah bi. Ayo selong zila ni deh selong zibu ada jalan siapa jauh di dua ji naik me no balai arah balai siap siap lu kau deh oh dua biar biar selong lu balai naal deh cek nama deh cek bawa tu luar oh bermalu kau naal ni bi tahu belum lu sah le biar sah la pau sah la jauh sah la ken sah la bodoh dua entah biar entah biar tu luar le di dua biar biar siap oh dah oh cina tu sah deh dah oh tu luar masalah bu tu luar bermalu kau jauh lagi deh boleh entah lu deh tu biar biar Ane dani selong mana yang ne jalan siapa wa zgabio bicara di show ma ayo lan show lah selong mana yang garo ahu tiang garo ayu Allah boleh ayu Allah selong mana kelili gu tu no huane pas hu ne lu time video kelili tiang garo nak bahari de suai terali ale bahari de ahi ni yang ne lan show ini juana yang do selong ahi kelili cira de tuai terali selong mana bahari le siado de ngapi ที่เบ็ดที่เบ็ดก็เบ็ดก็ปะคงก็ปุ๊บยาเสียดอเลยง่ะไปไปสารตีเดียดีอ่ะอันเดียดีอ่ะเทน่าก็ดูเล่มมังปุ๊บยาเลยลูกดูที่สโลมาเล่นนานีรับใช่ไหมง่ะแทนเสียดาวน่าเว็บใช่ไหมอ๋อเสียดูแล้วเสียชีเดียจะรอดใช่ไหมชีเดียลากเกจจังไรอยู่เลยมันบูเดสโลมาเขาเนี่ยเนี่ยเสียดอไปเลยแต่การดูลบยังวะยันเลยเสียดาวน์เนี่ยเป็นเทนีดาเสียดูแล้วเสียดูยังไปไหมลากเกจจังลากเกไรเข็ม ไอ้ว่าตัวลูกยังไม่อยากตัวตัวบ่กวาดเลยตัวอะไรเนี่ยบาร์ดูสุดอ่ะไปได้ยี่ที่เสียดอดีลูกเบลูยามาบูงานเล็ดวิบยาเบลมาสุดไปได้อ่ะบอกว่าเอ็นจีกูสวยใจเด้อสวยสุดสวยใจครับมูสวยใจเราไม่จูดช่างโบราณมาโบราณรู้จูดช่างโบราณมาเสียดอเลยอะไรงาบุปีเลยพอดีเอ็นจีดาวน์นะ ชุดช่างโบราณเราเด็กตัวมันเบาเนาะเสียดอไปได้บาลาดาวน์เนาะตัวเล็บยอดแต่ตัวใหญ่ตาบ่เนาะอะไรเนี่ยมาหายาวิสโลมังอาทิตย์วิธีการจูสเวียบยาเรียดีวิบอไปได้ตอนนี้ตาบ่ตะคุลงพอมาบยาลงมาเสียดอตาเบสโลเอ้เนี่ยโมกิเงงามาโรดโรเจมชิบู เสียดอไปดูเดี๋ยวดูว่าเดี๋ยวไปยามาไปไหมดูมูเดียเสียดออากูงาเจ้าลายอยู่เมื่อเนี่ยเจ้ามีอะไรอยู่มือไปได้ยี่อันนั้นกูจะนั่งเสียดออากูว่าเดี๋ยวว่าเดี๋ยวเราเลยดีดีอาเทหัวเดี๋ยวเนาะโตสโลนีมาอดีลูฮากาซาวิเซียมชีบาวลูลูยาบาเดจะนั่งเสียดออาทุกตัวเราชีบอรีเอ็นเนี่ยลาลูทาร์เดไป Hello, Masuro. How you doing? Daddy, she didn't miss you. Do the Bamala. Do they got a Babe Dido? Lojin Abe, Tibare, Yajin Abe, Tibare, Yaya Bizwin, do count and obey that in Matemula. Pedu Bedari, let Lumes win, Daddy, let you know Yabari, Bedai. Seattle, Wuburum, Hobab. Toto Tanazia Gomade, Bedai, Bam, Machide. Jadi pesan dari tali ni bah, bahaya tali le. Pesan dari sura, kaum malay madi, show malay madi, dulu bayi jua ini, dulu Yesus dia mana tiada bo, tali lo madi bula. Tanya orang jalan siapa aku di dia oleh kamu beri tadi. Kudo amui le, aku do amui, lagi amui malay, kudo ne aku tu, na panci mana bula. Siapa yang dah demili, siapa yang pergi dagar lo, do tiada bo, tak kau ne amui li, faham tak? Tengah ye dah demiga, tengah musuh ye. Tanamiga, mosa, kiraan sama ya tanamiga, kiraan sama loyale, suro, logi amuiga le beri dayi, ya dahin kau ye lah, maka awak buat beri dah, dah jauh amui di, memejawane, amui suraga, ya dahin, maka awak buat kudo amui ma kau ne, ba amui ma kau ne, ayo tu kudo amui ne, agudo amui ba amui di yujam le. Tu, bayi tu bayi dari garo.
Tering wala jodha di lo gana di ma suin temyo long diyawari choso linga chobwe dong taimi ni wula. Diyadamari diyawari bilo jemabi diyadamari nani jada ha ara ba amwe di kanyu ni da le. Makao mula tambo mishi wula. Kaung le tambo le si je mien le mien ya bade dagaro amwe kanyu ni ang lu tali nene li pyo da wa prita. Ke si diyane ne sem. တို့မြတ်စွာဘုရားတရင်ကိုလိုမြတ်ဟာတရား၃ခုနဲ့ကဆုံလာပြည့်နေမှာဖရာမဖြစ်ဘူးလားဖရာပြည့်ပြီပြိဿာရေသူနန်းတော်ကထွက်လာတာက၆နှစ်တောင်ကြာမသွားဘူးလားသူထွက်လာတဲ့ညမှာသူ့ရဲ့သားတော်ရာဟုလာလီမမွေးဘူးလားမွေးပါဗျာသူဖရာဖြစ်အောင်တော်ရဲထွက်ပြီးကျင့်တာက၆နှစ်ဖရာဖြစ်ပြီးပြီးခြင်းသူကနန်းတော်ကိုပြန်မကြွားဘူးကြွားရလားကြွားပါဗျာတရားပဲလိုက်ဟောနေတာနန်းတော်မရှိနေတဲ့ ตรณามินีกะปริตัยตุยะต้าတော်พระยาโกปูจินลุ้นโลเตยารีนาจินลุ้นโลอัตตกะแลจี้บิเลนาจินลุ้นโลโซบิ่รอต้าတော်พระยาโกเป่นไคนาต้าတော်พระยากะจั่วโกจั่วมะลาวูเซกาลောက်เป่นโดมาเตยะ4กุเนกะซงลาปิจ่อโดมาปริตัยจั่วลาเดอะจิรอปะเนเนจาตวาละคนเนเนจาตวาปะเนเนแลเตยะตงโกเนทียา6เนเตยะ4กุเนโซรอ คนน่ะนี่จําไม่ทัวร์ล่ะจําซ้อတော့ตู้เยต้าတော်เลียเลเวปะเนเนต้าอยู่เลยเนี่ยเตยะ4กูนี่ไอ้กระทรวงลาพี่จ่อတော့มาปริตัยนั้นတော့ยောက်นั้นတော့มาปริตัยยောက်ได้คําว่าโตเมษวาพะยะก็ไอ้เฉิงมาเยหันตาบอง 2000กว่าปริตัยสวนขันจั่วบาโลจั่วเตียเลโกนี่มาปริตัยอายิโลสวนขันจั่วတော့ဘသူကအရင်ဆုံးမြင်တော့ဆိုတော့တို့ဘုရားရဲ့အမျိုးသမီးပေါ်လေးမိမတော်ခဲ့တဲ့ရတော်ရာကအရင်ဆုံးမြင်တယ်မြင်တော့ကြည်စမ်းပါဦးတဲ့နန်းတော်မှာလာစားရင်ရတာရတာပဲနန်းတော်မှာလာမစားဘူးတို့အဆက်ခွဲတာပဲဆိုသူ့အဖေထံသွားပြောတာ အဖေလုတ်ပါအောင်အဖေရဲ့သားဟိုမဲ့တိရစ္ဆာန်မင်းသားဖခင်ကတော့ဟိုမဲ့တပည့်မဲကြီးဆွဲပြီးတော့ရက်ထဲရွာလဲလက်တောင်းနေပါပြီဆွမ်းခန္ဓာကိုသူကတောင်းစားတယ်လို့ပိဿာကြီးမထင်ဘူးလားလုတ်ပါအောင်ဆိုတော့ပိဿာကြီးအဲ့ဒီမှာသူ့အဖေကြီးကလည်းပဲဟာပြေးပြီးတော့ဘုရားကိုတောင်းပန်ရတာပေါ့ဒါလေးကြီးတော့မပြောတော့ပါဘူးနေချင်းလေးပဲဒါထားလိုက်တော့အဲ့တော့ရဟန္တာပေါင်း 2000ချမ်းရပြီတော့ဒုဖရားကဆွမ်းကန်ကြွနေတာကြွနေတဲ့ဒီမြင့်ကွေးလေးမြင်တော့ရတော်ရာမင်းသမီးကသူ့သားကလေးကိုလက်ဆွဲခေါ်ပြီးပြတယ်ဤတော့ဒီရာဟုလာပိတံရာဟုလာချစ်သားရာဟုလာဤတော့အဲ့ဒီယန္တာပေါင်း 2000ပေါင်း1000เนี่ยจั่วနေတာရှေ့ဆုံးကအဲ့ရွှေစင်းလို့ဝင်းဝါနေတဲ့ပုဂ္ဂိုလ်ကတခြားမဟုတ်ဘူးငါသားအဲ့ဒါမင်းရဲ့အဖေဘု து အဖေတယ်လေပိဿရဲ့သူ့ရဲ့အဖေလို့ပိဿရဲ့မပြောဘူးလားပြောပါဗျာရတော်ရာကပါကလေးကိုလက်ဆွဲခေါ်ပြပြပြီးတော့ငါသားတဲ့အဲ့ဒီမင်းအဖေမှာရွှေအိုးကြီး၄လုံးရှိတယ်ရွှေအိုးကြီးဘယ်နှလုံးလဲရွှေအိုးကြီး၄လုံးကမင်းအဖေတော်ထွက်တဲ့နေရာစပြီးပြောင်းသွားတာ တဲ့သုံးကဝုတ်တာတာတယူစနာနီးနီးရှိအကြီးအဲ့ဒီရွှေအိုးကြီး၄လုံးမင်းအဖေဖွက်ထားတာဖြစ်မယ်တဲ့အဖေပစ္စည်းဆိုတာဘာသမီးပိုင်တယ်ဘသူပိုင်ရဲ့လက်ဟာခင်ရမိခင်တို့ရပစ္စည်းဆိုတာသားတဲ့သမီးတွေကပိုင်တယ်ဒါကြောင့်မလို့ငါသားရာဟုလာမင်းအဖေထံသွားအမွေတောင်းကြီးရွှေအိုးကြီး၄လုံးအမွေတောင်းခိုင်းလိုက်တယ်ဘာအမွေတောင်းလောကီအမွေလားလောကုတ္တရာအမွေလား ရတော်ရာကလည်းဘာဖြစ်မှချမ်းသာတဲ့အထင်တော့လောကီအမွေရမှချမ်းသာတဲ့အထင်သာအရှိအမွေလားအသိအမွေလားရှိအမွေပါဗျာအဲ့တော့ပိဿရေလောကီအမွေအရှိအမွေသွားတောင်းဆိုတော့ကလေးလေးရသိပါမလားသိပါဗျာကလေးလေးကမသိဘူးပိဿရေအမေကတေချာကိုပြင်ဆင်ပြီးလိုက်တာနော်ရာဟုလာမင်းသားလေးတေချာပြင်ဆင်ပြီးငါသားမင်းရအောင်သာတောင်းခဲ့ပိဿရေကလေးလေးကိုမြှောက်ပေးလိုက်တာကလေးလေးကလည်းသူ့အဖေဆိုတော့အဖေနီးကလည်း9နှစ်တိုင်တိုင်ဝေး
ဒီမြတ်စွာဘုရားလိုပြောတဲ့ပုဂ္ဂိုလ်ရှေ့ဆုံးကပုဂ္ဂိုလ်သင်္ကန်းသွားဆွဲပြီးတော့ပရိသတ်ကြီးနောက်ကကလေးလေးကကြောင်းထီအောင်လိုက်သွားတာဒုက္ခာရေသမဏဆာယဒုက္ခာရေသမဏဆာယ
ตมนะภาคมิโรยามยะติเตงภาคมิโรยามยะเย สายะอยิฏฐิทุกขวะตะฉันตาลีสวะตะกัง ภาคมิโรเตภาคมิโรเยอยิกะติงังอยิกะฉันตาราเวฉันตาราเว สระตโลหะกุมิโนปิฏุโนตันตะกังโลกิพุทธาลัพพานิเกวะลัง ดายะสัมเมตมนะติหิ สระตโลหะกุมิโน ဘိဒုနောတန္တကံလောကေပုဒ္ဒလဗန္တိကေဝလံဆိုပြီးပိဒါအဲ့ဒီပါဠိလေးရွတ်ပြီးတော့သင်္ကန်းစဆွဲပြီးတော့နောက်ကနေကြောင်းတော်ထိလိုက်တာနိဂျောတာယုံကြောင့်ဘာကြောင့်လဲပိဒါဤပဇာကလည်းပဲသူ့ဖီကိုပိဒါဤအမွေတောင်းမနေဘူးလားဒါယေဇံမေတမနာတိဟိစတ္တသောလောဟဂုံမိနောဘိဒုနောတန္တကံလောကေပုဒ္ဒလဗန္တိကေဝလံ တမနာဖာခိမိတော်ယဟံမေတပိတော်အားစတ္တသောလောဟဂုံမိနောရွှေအိုးကြီးလေလုံးဆိုတဲ့ဒါယေဇံအမွေတွေကိုဒေဟိပေးပါလောလောကေယရီလောကကြီးမှာပိတုနောဖာခင်တို့ရဲ့မိဘတို့ရဲ့တန်တကံအမွေဥစ္စာတွေကိုကေဝလံစင်စစ်တော်ဗုဒ္ဓသားတွေတမိတွေကလဗန္တိရထိုက်ပါတယ်ဒါသမာတို့ကြောင့်စတ္တသောလောဟဂုံမိရောရွှေအိုးကြီးလေလုံးဆိုတဲ့အမွေတွေကိုမေးသားတော်ရဟုလား ဒီတိပေးပါလို့ရာစီကောင်းစွာမဲ့သွေးတောင်းဆိုတော်မူခဲ့ပါပေတည်းနောက်ကနေဘိဒါရေရာဟုလာလေးအမွေလိုက်မတောင်းဘူးလားပါပါဘုရားဘသူကမြောက်ပေးတာလဲအမေရတော်တရားကလောကီအမွေတောင်းခိုင်းလို့ကလေးကမသိဘဲနဲ့လိုက်မတောင်းဘူးလား အဲ့လိုလိုက်တော်ကြောင်းရောက်တော်ပိဿယေမြတ်စွာဘုရားကဆင်းစားတယ်ငါရဲ့ဒါတော်လေးရဟုလားဆိုတာကအသက်90နှစ်ပဲရှိသေးတယ်အင်မတန်မှငယ်သေးတယ်သူ့အမေမဲတော်ရတော်တရားကမြောက်ပေးလို့သာသူလောကီအမွေတွေငါထံလာပြီးတော့တောင်းနေတာလောကီအမွေဆိုတာလောကမှာပူလောင်တဲ့ဆင်းရဲတဲ့ပင်ပန်းခြင်းနဲ့ဖြစ်တယ်ငါသားကိုလောကီအမွေပေးလို့တော့မကောင်းဘူးတဲ့ ငါဒီတရားသုံးခုနဲ့ကဆုံးလာပြီနေမှာဟုတ်ဘောဓိမန္တိမှာရထားတယ်သူတော်ကောင်းတို့ရဲ့ဥစ္စာဖြစ်တဲ့လောကုတ္တရာအမွေရှင်အဖြစ်ကိုငါပေးတော့မယ်ဘုရားကဘာအမွေပေးမယ်လဲလောကုတ္တရာအမွေရှင်အဖြစ်ကိုပေးတော့မယ်ဆိုပြီးပိဿယေရှင်သာရိပုတ္တရာနဲ့ရှင်မာမဂ္ဂလံကိုရောမြတ်ကိုခေါ်ပြီးတော့ဧသောတိယဟုလာပိတံ ဒေနာဤတို့သာရိပုတ္တရာဟုလံကုမာရံပပါစေဟိဒေနာဤတို့ထိုးတို့ဖြစ်လင်သာရိပုတ္တရာကျင်သာသာရိပုတ္တရာဒေနာဤတို့တို့ဖြစ်လင်ရာဟုလံကုမာရံရာဟုလာဆိုတဲ့မင်းသားကလေးကိုပပါစေဟိရှင်ပြုပြီးတော့အမွေပေးလိုက်ပါလောကုတ္တရာအမွေတွေပေးလိုက်ပါရှင်သာရိပုတ္တရာကိုရောမြတ်ကိုခေါ်ပြီးပရိသတ်ယေမြတ်စွာဘုရားကလောကုတ္တရာအမွေပေးခိုင်းတယ်ဘာအမွေလဲ လောကုတ္တရာအမွေဆိုတာကိုယ့်ရဲ့သားတွေသမီးတွေကိုမြတ်စွာဘုရားသာသနာပေါင်းကိုအပြီးအပိုင်းလှူလိုက်တာဘလို့လှူတာလဲခုနှစ်ရက်လှူတာဟုတ်ရဲ့လားငါးရက်လှူတာဟုတ်ရဲ့လားဘလို့လှူတာလဲအပြီးအပိုင်းဆွတ်လို့ပြီးတော့လှူလိုက်တာအဲ့ဒါလောကုတ္တရာအမွေအဲ့ဒီအဲ့ဒီအချိန်တုန်းကကိုရင်သားမနေဆိုတာမရှိသေးဘူးမရှိတော့ရှင်သာရိပုတ္တရာကလည်းမသိတော့မြတ်စွာဘုရားကိုမေးတယ် ကရဟံဗန္ဒီယဟုလံကုမာရံပပစေမိမြတ်စွာဘုရားယဟုလာဆိုတဲ့မင်းသားလေးကိုတပည့်တော်ဘလို့ရှင်ပြုပြရမှာလဲဘလို့အမွေပြရမှာလဲမြတ်စွာဘုရားဆိုတော့မြတ်စွာဘုရားကအဲ့ဒီမှာပညာချက်တစ်ခုထုတ်လိုက်ပါတယ်အနုဇာနာမိဘိကဝေတိဟိတရဏဂမနေဟိသာမဏေရပပိစံယဟန်တော်တဲ့တရဏဂုံ၃ပါးဖြင့်ရှင်ပြုခြင်းကိုငါဘုရားခွင့်ပြုတော်မူတယ်တရဏဂုံဘယ်နှပါးလဲ မြတ်စွာဘုရားတပည့်တော်နားမလည်သေးပါဘူးဘလို့ရှင်ပြုပြရမှာလဲမိမအောင်ဆိုတော့မြတ်စွာဘုရားထပ်ရှင်းပါတယ်ဗဒ္ဓမံကိတာမတ်တုံဩဟာရပိတဝံသာရိပုတ္တရာကျင်သာသာရိပုတ္တရာဗဒ္ဓမံရှေဥစွာကိတာမတ်တုံတဲ့ရာဟုလာမင်းသားလေးကိုဆံနေမုတ်စိတ်တွေပယ်ပေးလိုက်ပါကလေးဆိုတော့မုတ်စိတ်တော့မရှိဘူးဆံပယ်ရမယ်ဘာပယ်ရမယ်ဒီကုလို့ဆိုရင်တော့ဂဒုံတုံပေးလိုက်ပါ ကာသာယာနိဝဒာနိအစ္ဆာရာပိတဝါဒုတိယအနေနဲ့ကတော့ဖန်ရီဆွန်နေတဲ့မြတ်သင်္ကန်းကလေးကိုဝတ်ယုံပေးလိုက်ပါရှင်ပြုတဲ့နီကိုရင်ဝတ်တဲ့နီအမွေပေးတဲ့နီလေးပရိသတ်ကြီးအချက်၃ချက်ပါပဲအချက်ဘယ်နဲ့ချက်လဲနံပါတ်၄တဲ့ဆံရိပ်ပေးရမယ်နံပါတ်၄ကာသာယာနိဝဒာနိအစ္ဆာရာပိတဝါကာသာယာနိဖန်ရီဆွန်နေတဲ့
Wodani, Awodengani, go Isada, Bidawa, Ponglan Bido, Woyong Bina Ba, Namaniga, Tinga, Wobi, Balobi. Namadonga, even what he would have bought down Renangisami, Tamadrenangisami, Tangadrenangisami, so Bido, Taranagon, Dombago, Shigani, Chabi Lai Ba, Queen Chimabogo, Taranagon, Domba, Sukai Lai Ba. A chet, don't jet, a chebanachele. Nabade, San Ye Biba, Nabane, Bengali, Wobi Laiba, Nabadongado, Ranagong, Domba, Yokan Laiba, Ari Inga, Don Jane, Piso Ye, Shin Pu, Belaida, Badana Amwe, Belaida, Logoda Amwe, Belaida Babe, Janda, we Ludala. Pay the new loan, Babi, your guardian, everybody in there who motion lonely by Lucia Lula. Nadi Mari, Tamai Babuidi, Piazia, Lula, Ada Paka, the Nadi, Ada Barile, Agu Payaya, Daroli, Veda Shimayem, Yidoli, or Queen Weda, Veda Paka, the Nabayela, the guest since Nitarago, Mashibula, do a me Mabahu, do ye a poor Mabahu, do a pay the away body. Mana Veda ye? Papa got an hour by my Queen, Lubida, Veda, Tambu Mashibula. အဲ့နဲ့ပြိဿရေကိုယ်လေးဝှက်ပေးလိုက်ရှင်သာရိပုတ္တရာလည်းဝှက်ပေးလိုက်တာပေါ့ဝှက်ပေးလိုက်တော့တိသရေကြားတယ်အမွေတောင်းခိုင်းတာပြိဿရေအမွေမရတဲ့ပြန်ဘာဖြစ်သွားလဲကတုံးတော့ဖြစ်မသွားဘူးလားဖြစ်သွားတော့ဟုတ်မဲတော်တော်နာမင်းကြီးလည်းမြိုက်ရေကြာပြီးပြေးလာတာပြေးလာပြီးမြတ်စွာဘုရားကငုံငိုပြီးရောက်တာမြတ်စွာဘုရားတဲ့အမေလေးဖေးလေးကဘိုးလေးဘွားလေးကခွင့်မရတဲ့သားတွေတမိတွေကိုအရှင်ဘုရ
mui thare mui bari ma di biro do emadam ma budong ya bari phaya so bi pai da yi nyan swa phaya ko di dai le be tu a phe ji ya pya ma shau bu la yato ri ya le mye yi ri cha no a ri to do na min ji le be mye yi ri cha naw song do ba be pyo pyo do ya hu la min da le ya do ko yin phit ma twa bu la e ya hu la min da le ko yin phit da ga do to do ko tan bo shi do di ki ji ma ga do shin pyu wa ri lou do lou de ပကာသနာတွေပဲဖြစ်ကုန်နေအနှစ်သာရရှိရဲ့လားမရှိဘူးပြိဿာကြီးမြတ်စွာဘုရားခေတုံးကရှင်ပြုလိုက်တယ်ဆိုတာနဲ့မိဘတွေကလည်းသာသမီတွေအပြက်ပြောလွတ်တာငါတို့သာသမီမဟုတ်တော့ဘူးเนาะဖခင်ရဲ့သားတွေသမီးတွေဖြစ်ကုန်ပြီအိမ်လုံးကပြန်မလာပါနဲ့အိမ်ကိုလက်မခံဘူးပြိဿာကြီးဒီခေတ်ကတော့အလိုမဟုတ်ကိုသားသမီးတွေကိုပဲတည်းနွေရာသီကြောင်းပိတ်တဲ့ခါမှာအလူတော့လှုပ်တယ်ရှင်တော့လှုပ်တယ်သားရဲ့သမီးတွေမှားလို့လေသားငါသား9ရက်ပဲတော့9ရက်ပဲတော့မပြောဘူးလားသားသမီးကလည်းမေ9ရက်ဆိုကြုတ်လာနှုတ်တော့မပြောဘူးလားအဲ့ဒါအတုတွေအဲ့ဒါဘာတွေလဲတကြံခါတွေမှာပြိဿရေအမျိုးသားတွေကတို့ဒီလူမှုရေးစီးပွားရေးနယ်ပယ်ထဲမှာတော်တော်ကြီးပင်ပန်းနေတော့တကြံခါမှာကုသိုလ်တွေရကျင်လို့ဒုံလဘတွေလည်းမဝစ်ကြဘူးလားတော်မဝင်တဲ့အခါမှာပြိဿရေနောက်ကအမျိုးသမီးရကတ်ပြောတယ်တော့9ရက်ပဲတော့မပြောဘူးလားတော့9ရက်ပဲတော့ပို့ဝေးလို့မရဘူးအိမ်မဲတော့သားပါတော့သမီးရပါဟိုစီးပွားရေးတွေပါမပြောဘူးလားအဲအလားတကာကြီးတယောက်ကဆိုရပါစို့အောင်မဲ့ဘုန်းကြီးเจ้าမှပြောတရားတွေမှတ်ပြီးပြောအစ်ချလိုက်တာငါအိမ်မှာတော့ပူလိုက်တာငါ9ရက်မဟုတ်10ရက်လောက်ဝင့်မယ်ဆို9ရက်နေ့မှမပြန်ဘူးမပြန်တော့အိမ်ရတကမာဘာလို့တော့ပစိုးလေးအိမ်လေးထုတ်เจ้าပြေးမလာဘူးလားပြေးလာပြီးတော့မြတ်အဲเจ้าနိုင်ဆရာတော်အရှင်ဘုရားတဲ့တပည့်တော်အိမ်မှာတော်တော်ကိုအချင်းကြီးဆိုးနေပြီ तू မရှိတော့မဖြစ်ပါဘူးအဲဆိုရင်ပရိသတ်ကြီးအတင်းကိုနှုတ်မသွားဘူးလားတက္ကမကြီး9ရက်4ရက်မှာပရိသတ်ကြီးเจ้าပို့မထားနိုင်ပါဘူးဒါလည်းအတုတွေပါပဲဒါလည်းဘာတွေလဲအဲကျတော့ပရိသတ်ကြီးဒီကကြီးမှာလှုပ်တင်တာလေးတော့ဂျလန်းဆရာတော်ပြောခဲ့ပါမယ်ကိုရင်ပဲလှုပ်လို့သီလရှင်ပဲလှုပ်လို့အလှလှုပ်တဲ့အခါမှာရှင်ပွဲတွေလှုပ်တဲ့အခါမှာသားတွေသမီးတွေအပြတ်ပြောလိုက်ပါသားတို့သမီးတို့ကိုအမေတို့ဖေတို့ကလောကီအမွေမပေးဘူးမြတ်စွာဘုရားသာသနာပောင်ကိုလောကုတ္တရာအမွေပေးသောအဖြစ်စွန့်ပြီးလှူလိုက်တာအဲ့ဒါတို့သားသမီးမဟုတ်တော့ဘူးအိမ်လုံးကပြန်မလာပါနဲ့ဒီလိုလေးပြောထုတ်လိုက်ကြမှန်လားပရိသတ်ကြီးအဲ့လိုပြောထုတ်လိုက်လို့မှသူတို့ကမနေနိုင်လို့ထွက်လာရင်တော့တို့ဘာလုပ်ရမှာလဲလက်ခံရမှာပေါ့ဟုတ်လားပရိသတ်ကြီးအဲ့လိုလေးတော့ပြောပြီးတော့မလွတ်သင့်ဘူးလားအဲအဲ့ဒီလိုလေးတော့ပရိသတ်ကြီးပြောလို့လိုက်ပါဓမ္မတို့ရှင်ပွဲကအစ်စ်ဖြစ်မှာဓမ္မမွေရှင်ပြူပွဲတွေကအတုတွေပရိသတ်ကြီးဖြစ်မနေဘူးလားအေးဒါကပရိသတ်ကြီးအမေယတော်ရာရဲ့ဇကားကြောင့်ယာဟုလာမင်းသားလေးဟာ
ကိုရင် ဖြစ်သွားတယ် တောင်းခိုင်းတာကတော့ လောကီ အမွေ ပေးလိုက်တာကတော့ လောကုတ္တရာ အမွေ ရမသွားဘူးလား နောက်ဆုံးတော့ ရာဟုလာလီက လုံးဝ လူမထွက်ဘူး ပရိသတ်ရေ သူ့ အဖေနားမှာပဲ နေတယ် မြတ်စွာဘုရား ဘာဆုံးမှဆုံးမှ ပရိသတ်ရေ သိသီးခံတာ ဆုံးမတဲ့အတိုင်းကိုပဲ ပရိသတ်ရေ တရားတွေလည်း ကျင့်တာ နောက်ဆုံးတော့ တနေ့တော့ ယဟန္တာကြီး ဖြစ်သွားတာ အသက် 40 လောက်နဲ့ တာဝရိန္ဒာ နတ်ပြည်မှာပဲ ပရိနိဗ္ဗာန် ပြုသွားရတယ် ရာဟုလာ မင်းသား ရာဟုလာ မထေမြတ်ဟာ အသက်တော့တူတယ် 40 ကျော်ပဲ နေရတာ ဘယ်လောက်ပဲ နေရလဲ 40 ဒါကတော့ ပရိသတ်ရေ အမွေနဲ့ ပတ်သက်တာလေးပေါ့နော် တို့ဒီခေတ်မှာလည်းပဲရှိပါတယ် တင်ငန်းဝတ်တယ်ဆိုရင်ပဲ သူတို့က လောကုတ္တရာ အမွေတွေ အစစ်တွေရသွားပြီလို့လည်း ထင်မနေဘူးလား မထင်ပါနဲ့ဦး ပရိသတ်ရေ တင်ငန်းဝတ်တိုင်းလည်း လောကုတ္တရာ အမွေ အစစ် မဟုတ်သေးပါဘူး အမွေက လौကီ အမွေ လောကုတ္တရာ အမွေ နှစ်ပါးရှိတဲ့မှာ လောကုတ္တရာ အမွေမှာလည်းပဲ ကောင်းဝေနဲ့ သုံးဝေ နှစ်ပါးရှိပါတယ် ဘာနဲ့ပါ ကောင်းဝေနဲ့ သုံးဝေ လောကုတ္တရာ ဘက်မှာလည်း ကောင်းတဲ့ အမွေနဲ့ သိုးတဲ့ အမွေ ရှိတဲ့ သင်္ကန်းဝတ်ယုံနဲ့ ပရိသတ်ရေ ကောင်းပါဦးမလား ကောင်းပါဘူး အဲ့ဒါ မြတ်စွာဘုရားက ဓမ္မ ဒါယတာ သုတ်ထဲမှာ ဟောထားတယ် ကောင်းဝေနဲ့ သုံးဝေ ပါဠိလို ပြောရင် အာမိသ အမွေနဲ့ ဓမ္မ အမွေ ဘာနဲ့ပါ အမိသအမွေဆိုတာတဲ့ပရိသတ်ရေဆိုးတဲ့အမွေဓမ္မအမွေဆိုတာကောင်းတဲ့အမွေအမိသအမွေဆိုတာဆိုးမွေဆိုတာဘာတွေလဲပြောရင်သာသနာပေါင်းမှာတဲ့ဆွမ်းသင်္ကန်းကြောင်းဆေးပစ္စည်းလေးပါးကိုမြတ်စွာဘုရားကအတ္တအမွေဆိုလောကုတ္တရာနေပင်မှာဆွမ်းသင်္ကန်းကြောင်းဆေးပစ္စည်းလေးပါးဟာအမွေကောင်းလားအမွေဆိုလားအမွေဆိုတဲ့ ဓမ္မအမွေဆိုတာကတော့တတိပဌာန်၄ပါးသမ္မပဌာန်၄ပါးဣတိ၅ပါးတို့ဘုဇင်၅ပါးတို့ဘုဇင်ခုနှစ်ပါးတို့မဂ္ဂင်၈ပါးတို့ဗောဓိပက္ခိယတရား၃၀နဲ့မှာခုနှစ်ပါးတိလသမာဓိပညာဆိုတဲ့သိက္ခာ၃ပါးဒီတရားတွေကတော့ဓမ္မအမွေတဲ့ကောင်းတဲ့အမွေဘာအမွေလဲဒါဆိုရင်တို့မြတ်စွာဘုရားသာသနာမှာလဲကောင်းမွေနဲ့ဆိုးမွေမရှိဘူးလားရှိပါတယ်ဆိုးမွေလောကုတ္တရာ ၉ပါးသည်ကောင်းဝေသစ္စာ၄ပါးတို့မဂ္ဂင်၈ပါးတို့မရှိဘူးလားရှိပါဘူးဗောဓိပက္ခိယတရား၃ပါးသီလသမာဓိပညာသိက္ခာ၃ပါးမရှိဘူးလားရှိပါဘူးအဲ့ဒီအမွေကတော့ကောင်းတဲ့အမွေဓမ္မအမွေဒါကြောင့်မြတ်စွာဘုရားကသာသနာပေါင်းရောက်လာတဲ့ကိုရင်ကလေးတွေတာမဏေလေးတွေယဟန်တော်တွေကိုရောက်ပြီဆိုတာနဲ့အဲ့ဒီအမွေအကြောင်းစဟောပေတယ်အဲ့ဒါဓမ္မဒါယတာတုံမှာပါပါတယ် ဓမ္မဒါယတာမိဘေကဝေဘဝေဓမ္မအာမိသဒါယတာဘေကဝေယံတော်မြာအိုချင်းသားတို့တုံမေသင်ချင်းသားတို့သည်မိငါဖရာရဲ့ဓမ္မဒါယတာဗောဓိပက္ခိယတရား 39ခုနဲ့ပါသီလသမာဓိပညာသိက္ခာ၃ပါးလို့ဆိုတဲ့ဓမ္မအမွေတွေကိုသာခံစားကြကုန်သည်ဘဝထဖြစ်ကြပါကုန်လော အာမိသဒါယတာဆွမ်းသင်္ကန်းအကြောင်းစီပစ္စည်းလေးပါးဆိုတဲ့အမွေဆိုးတွေကိုခံစားပြီးတော့မက်မော့ပြီးတော့တွေ့တာပြီးတော့နေကြကုန်သည်မဘွယ်ထမဖြစ်ကြကုန်နှင့်ဣတိဤသောဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကကတိတိကောင်းစွာမသွေးဟောကြားတော်မူခဲ့ပါပေသတည်း မြတ်စွာဘုရားကလည်းသူ့ သာသနာပေါင်းကိုဝင်လာတဲ့တပည့်ယဟန်ယဟန်မှတာမဏေလေးတွေကိုအမွေကောင်းကိုခံခိုင်းသလားအမွေဆိုးကိုခံခိုင်းသလားအမွေကောင်းကိုခံခိုင်းတဲ့ဓမ္မအမွေသာမင်းတို့ယူသွားကြဆွမ်းသင်္ကန်းကြောင်းစီပစ္စည်းလေးပါးတွေမက်မောပြီးတော့အမွေဆိုးတွေခံပြီးတော့သာသနာပေါင်းမှာမနေကြပါနဲ့လို့ဘုရားမမိတ်ဘူးလားဆွမ်းသင်္ကန်းကြောင်းစီပစ္စည်းလေးပါးလို့ခေါ်တဲ့ဒီ အမွေဆိုးတွေဟာတဲ့တကယ်တော့အဲ့ဒါပန်းတိုင်မဟုတ်ဘူးသာသနာပေါင်းမှာဆွမ်းသင်္ကန်းကြောင်းဆေးဟာလမ်းစဉ်ပဲရှိပါတယ်ဘာပဲရှိတော့မြတ်စွာဘုရားကခွင့်မပြုခြင်းပဲကံမို့ပြုထားတာရှင်မြတ်ဆွမ်းသင်္ကန်းကြောင်းဆေးပစ္စည်းလေးပါးကိုမြတ်စွာဘုရားအမွေဆိုးဆိုရင်အစကတည်းကခွင့်မပြုပါနဲ့လားလို့မေးလို့လည်းမရဘူးလားအဲ့တော့မြတ်စွာဘုရားကခွင့်မပြုလို့လည်းမရဘူးတဲ့ခွင့်မပြုရင်စွမ်းမစားရသင
ဒီပစ္စည်းလေးပါမရှိလို့ကိုပရိသတ်ရေရပါမလားရပါဗျာဒါကြောင့်မလို့ပစ္စည်းလေးပါမရှိလို့လည်းမရဘူးရှိရမယ်ရှိတဲ့အခါမှာလည်းပဲအမွေဆိုးလို့မင်းတို့သိရမယ်ဘုရားက
ai swan tinga chong se pisi le ba do di pan tai ma ho bu lan sin ka le do da ma ba lo mat me lan sin so da pa da ye tantara ta pa gan go ku de ka ma hle ta pwe phang ta pwe da da ta pwe ma ya me to di pa gan ni ho pa gan go ma ku ja bu la ku jin ye pa da ye hle ne ma ku ya bu la hle to mo phang to mo ho da da ne ma ku ya bu la ไอ้ลีดิผองลีดิราดิอ่ะโตกูบิซื่อยโตเจซูไม่ရှိဘူးล่ะเจซูရှိတယ်ဆိုပြီးဟိုဘက်ကရောက်တဲ့အခါမှာဩเจซูရှိရတဲ့ဒီလေကြီးငါကောင်းမော်တင်ထားပါမယ်ဆိုရင်ဖြစ်နိုင်ပါမလားလေဟာဟိုဘက်ကကူဖို့တော့ပဲတုံးရမှာမှန်လားပြိဿထို့တူပဲတို့တရားတွေလည်းဒီဘက်တန်ត្រာဒီဥသောဒီဘက်ကကနေနိဗ္ဗာန်ဒီဥသောဟိုဘက်ကကိုမကူရဘူးล่ะယဟန်တန်ကတော့ရှင်သူမြတ်တွေလေဒီဘက်တန်ត្រာကနေဟိုဘက်ကန်းဒီဟူသောနိဗ္ဗာန်ကိုမကူးကြဘူးလားကူးတဲ့အခါမှာသွမ်းသင်္ကန်းကြောင်းစီပစ္စည်းလေးပါးကိုလှေတပ်ဖွဲ့ဖောင်းတပ်ဖွဲ့ပြုရမယ်ဒီသွမ်းသင်္ကန်းကြောင်းစီပစ္စည်းလေးပါးသုံးဆောင်ပြီးတော့နိဗ္ဗာန်ကိုသွားရမှာဒီမာတင်လမ်းဆုံးနေလို့မရဘူးရပါမလားပရိသတ်ဒါငါကြောင်းတွေဆွဲလန်းပြီးတော့ပဲပြန်တော်မူသွားလို့ဖြစ်ပါမလားဒီကြောင်းပေါ်မှာနေပြီးတော့ဘာဖြစ်အောင်လုပ်ရမှာလဲနိဗ္ဗာန်ရအောင်တန်ត្រဟိုဘကန်းကနိဗ္ဗာန်ရအောင်ကူးရမှာကြောင်းဆိုတာလဲလေနဲ့တူတယ်စွမ်းဆိုတာလဲလေနဲ့သင်္ကန်းတို့ဆေးဆိုတာလဲဘာနဲ့တူတော့လေတပွဲတူတယ်မှန်လားပရိသတ်ကြီးဒါကြောင့်မြတ်စွာဘုရားကစွမ်းသင်္ကန်းကြောင်းစီပစ္စည်း၄ပါးသုံးဆောင်နေမယ်ဆိုရင်နဲ့ဆင်ခြင်ပြီးမှမသုံးဆောင်ခိုင်းဘူးလားသင်္ကန်းဝင်ရင်လဲမဲ့ချင်းရင်လေးနေဘူးမွေကင်းတန်တို့အတွေ့တို့မှာကင်းဝေးစေခြင်းအကျိုးငါသင်္ကန်းဝတ်ပါတယ်စွန်းစားရင်လည်းလှဖို့ပါဖို့စားတာမဟုတ်ပါဘူးဟိုကောင်းလေးလိုလက်ဝေးထိုးဖို့လည်းစားတာမဟုတ်ပါဘူးကိုရီးယားမင်းသားလေးလိုချောခြင်းလိုလည်းစွန်းစားတာမဟုတ်ပါဘူးဣတိစားပွဲအမဲမဲကိုဆိုမဆိုဘူးလားအေးအဲ့ဒါမြတ်စွာဘုရားကအမွေစိုးတွေကိုသုံးဆောင်တဲ့အခါမှာအပြစ်မဖြစ်အောင်လို့ဆင်ကျင်ပြီးမှသုံးဆောင်ကြလို့ဘုရားကဟောထားတာသိမကောင်းဘူးလားဒါကြောင့်ယဟန်ဒီကလည်းတန်ဃာတော်တွေကလည်းအမွေစိုးနဲ့အမွေကောင်းသာသနာပေါင်းမှာဘာကိုယူရမလဲအမွေကောင်းကိုယူရမယ်တရားဓမ္မတွေပဲပရိယပฏิပတ်တွေပဲမလုပ်ရဘူးလားအဲ့လိုမှမဟုတ်မဲ့စွမ်းစားရပြီးရောကြောင်းထိုင်ရပြီးရောသင်္ကန်းဝေးရပြီးရောကြောင်းကောင်းကောင်းရပြီးရောနေမယ်ဆိုရင်တော့အဲ့ဒါအမွေစိုးခန္ဓာလားအမွေကောင်းခန္ဓာလားဒါဆိုရင်ဒုဗိဒ္ဒကြီးသိသွားပြီလားအဲ့တော့ယဟန်တပါးကမြတ်စွာဘုရားကိုထားရောက်တယ်မြတ်စွာဘုရားတဲ့ယဟန်တော်တပါးဟာအရွယ်၃ပါးရှိတဲ့အထဲမှာယဟန်တော်တပါးကအဲ့စွမ်းသင်္ကန်းကြောင်းစီပစ္စည်းလေးပါအမွေစိုးတွေကိုမမောတွေ့တာနေခဲ့မယ်ဆိုရင်ဘလို့လုံးမလဲဘုရားယဟန်တော်တပါးကထပ်မေးတယ်ဒါဆိုရင်လဲကွာတဲ့အရွယ်၃ပါးရှိတဲ့အခါမှာပထမအရွယ်မှာသူစွမ်းသင်္ကန်းကြောင်းစီမမောပြီးနေခဲ့မယ်ဆိုရင်လဲဒုတိယအရွယ်မှာသူတိပြီးတော့ပြင်ပါလိမ့်မယ်ဒိဏံအညတရံယာမပရိဇဂေယပန္တိတောဗာရီတော်ပညာရှိတဲ့ယဟန်သာမဏေတို့သည်အညတရံယာမတပါတပါသောအရွယ်မှာပရိဇဂေယမိမိကိုယ်ကိုပြုပြင်ပြီးတော့တုတ်တင်ရှင်းလင်းပါလိမ့်မယ်ပထမအရွယ်မှာငယ်သည်လို့စွမ်းသင်္ကန်းကြောင်းစီအမွေစိုးတွေခံယူရင်လဲဒုတိယအရွယ်မှာပြင်ပါလိမ့်မယ်ကွာဒုတိယအရွယ်မှာမပြင်ဘဲနဲ့ဆွဲလန်းနေမယ်ဆိုရင်တော့ဒါဆိုရင်တော့တတိယအရွယ်မှာပြင်ပါလိမ့်မယ်တတိယအရွယ်မှာလည်းမပြင်ဘူးငါကြောင်းငါစွမ်းငါတက္ကဒကမတွေပဲလို့ဆွဲလန်းပြီးတော့တည်သွားခဲ့မယ်ဆိုရင်တော့မြတ်စွာဘုရားဆိုတော့မြတ်စွာဘုရားဒါဆိုရင်လေတဲ့အဲ့ဒီအာမိသတဏအမွေစိုးတွေကအဲ့ဒီယဟန်သာမဏေကိုအပယ်ပုံဆွဲချလိမ့်မယ်ပယ်ပုံဆွဲချပါလိမ့်တန်ကိုတန်ကြီးကစားပြီးတော့ပြစ်တယ်လို့ပဲကိုလှုပ်တဲ့ဆွဲလန်းတဲ့အမွေစိုးတွေကလည်းကိုကိုအပယ်ပုံဆွဲချလိမ့်မယ်လို့ပရိသတ်ကြီးမြတ်စွာဘုရားဒီအတိုင်းဟောတာဒါကြောင့်သာသနာပေါင်းမှာပရိသတ်ကြီးသင်္ကန်းဝတ်ပြီးတော့ဘုန်းကြီးเจ้าတွေမှာပို့ထားတဲ့ကိုဦးလေးတွေကိုအဖေတွေကိုဆွေမျိုးတွေရှိရင်လည်းပဲဒုဒကဓမ္မတွေကသွားလျှောက်ကြပါအရှင်ဘုရားတို့ရသော်ဘုရားရှင်ကိုရောမြတ်ရဲ့သာသနာပေါင်းမှာလည်းပဲလောကုတ္တရာအမွေမှာလည်းပဲကောင်းမွေနဲ့ဆိုးမွေရှိပါတယ်ဘုရားဇလန်းဆရာတော်ဟောတော်တယ်ပြောတာပြောနော်ဟုတ်ဓမ္မတရားဓာဆိုတဲ့တုံထဲမှာလည်းဟောထားပါတယ်ဘုရားစွန့်သင်္ကန်းကြောင်းစီပစ္စည်းလေးပါဆိုတာဆိုးမွေတွေပါဘုရားဒါတွေကိုတတ်မဲ့ဆွဲလန်းပြီးတော့မနေပါနဲ့သူ့ကိုလမ်းစဉ်အဖြစ်လှေတပွဲပြုတ်ပြီးတော့နိဗ္ဗာန်ရောက်အောင်သာက
Kuro mujaba bhaya amui zuri nero Pyo bhi mani jaba ne lu ku amyo Tangari twa mashao de mula Chua mati bu breda yi Chalan siya roba maso amya jibe Adde chao se lao yao dhane yuare ma paloto Tola ba yehan uwe jiao yao Jiao nai siya roa abba se ba lao di dai meti njui tha Logi eh sanongwa swantinga jiao si amui zuri uwe turu khanja di Dibe ka Lagu udara mereka bahad kuuma malu di dalam piana mujara di amyai itu ya lor jalan siapa di celiri le nenek tebiro hobi me tadana bang jauh dari le makangbu soal dengan jauh si amui leva amui zuri ukan diye makangbu luro payah hore dari hoya mabe cinta macinta lor jalan siapa le sayma mula masai bu berita dari le nenek tapi bau jawa ke si nenek seme berita ino. Jadi ni, jadi ni jaga jalan secara wanau susu lo, tuh beda dulu. Nenek li ateh bido, waria ta, beda amyai ta bi, hobi daba, tuh beda. Nenek li dikami naba. Amez gak aku kuma sama beda. Amui jau ni bibi sama, amez gak aku kuma labi. Tuh miasa miasa ni kalau miasa lete dong ada kata pasure mati daba si, pa mati le. Kata pasure mati daba gak beda. Itu yang napsi. Yang ada di dalam tu beri bantuan ni mana, dekat dalam ada itu tu tiada tebu khoya, tiada tebu khoya dalam tu khoya tiada liga, tapi yang tiada mu, tu amiga tu go malai de sekarang lagi ber, tu ga udai mah pasai bido, tu beri bantuan ni mah khodwara beri day, ada kata bahtira kata subisi, tu jauh ni lihat jam esmeri kata bah matiga ngengerunga. Tu ma api masih bu, api kan engkau dia tiada ami bersih. Kau ni dah ayuh lau ni berita ye tu ya ami kan tu dah lihat berita ye. Cilok no so bido amui betarai lakuk tera amui, pa amui le. Tu ami kan ada api masih dia dah suri pilih dia minggu. Ami kan logi amui dia mabe bu logi amui sura bulau ni abis ni dekwa abis ni tanda mabe mana senye ni. Tanya ayo pulau ni bagaimana sihir dan logi Amerika Amerika mabibunga taliku logo dera Amerika bime asih sura Amerika bime kudo sura Amerika bime subi berdaya nyawa pihak jang tua biro kuih lewat biro nyawa pihakku api lulai de pihakku belum lulai do ada berdaya Amerika bira babira le. Ngada gua mika cilon lo ngada ada miasa biar nama be ni miasa biar nama be loko utara amui dega lembek kau ni amui dama amui itu ngada kange subi amika berita ini ma kuele we bi pio biro arima kata pa tamani pun ni rabo na ada nasional do ubesente jangan pun mazawa ulah berita ini yang ini tuan wala do berita ini tu amui gua Tuga labi, engu labi, panjare, amir, amikin. Miasa miasa, kalau miasa kalau dengar jodoh zaman, walau jodoh katanya lah, yang ini bibi sodo. Miasa miasa, di dah sari ini jua biro dia ramai, nenek ayah lebiro, horor me. Miasa miasa, kalau miasa dia ramai le horor, niya ligo, niya bangsungu, tak lagi dua miasa, amir. Tapi dia berita ini jangan orang ini amigo berita ini, mampan jauhlah. Tanjaro Amerika babian pure lezuro, ari Amerika pure lezgali tembusi dah, dah lihat kau cint. Yang tuan biasa gua lay le mabiyau, malay le mabiyau, ngada ada Amerika malay, me Amerika malay lezgali ngada mat dua suwi, karali debo jubi malay. Yena yena tu bega ni diwani abyani sa, tena boda gage satu matoga bado bawa dada ceda yahanoli. Ngadara yena yena jinjin sura yadi ma tubhe khani swan dwi ya lwekong yi. Tiwa nisa na yoga di le mashikong abhya nisa da koda miya sare yandu miyo ngapa bhiyan dwi le mashikong. Tena tena dodo dodo yadu kisadu dwapa li lo dange. Toga bado yena ma so yin buswe toga di ne nao shepito. So yin to gari ne pshini re pshika lewe ma bawa lumya ong juza balo. Iri ito ma dam bikin pshite amiga bau dam ta pshite yan tog ligo.
Aha gong swa ma dwi Pyo jya ke li do tari Yina yina duwe gani yina yina jinyan ma bodha ga chita tange Duwe gani swa yuwa le gong yi abaya ni sa yandu miyo ngaparu le mashi gong Di na to yadu gisadu twa ba li lo tange Tonga ba do su yin bu sui tonga di ne Anei se khan ya de pogo di ma pa wa ma pshi ba si ne ta ro Nga ta de su yin bu sui tonga di ne Nei se ni de pogo ma pshi ba si ne So yin bu sui tonga di ki ne yaku da toa Ami ka prita yi yahano li ma ma bu la So yin bu sui tonga di ma si de ya pa ya le So yin Uswe, Tongkari Mishiriya Yaku Dwaa Suru Arima Uwze Liga Jampiyan Labi Senzare Amiga Ngako Phyanao Lai Dwaale Mabiyovu Lai Madwaane Le Mabiyovu Ami Maresa Ka Tampo Shiri Me Bari Marale Tongka Kinwere Ya Soyin Puswe Muri Kinwere Yaku Dwaa Suru Tongka Kine Yaha Bhe Yabale Sobi Arima Yano Li Taibi Senza Lai Lubiji Ka Tongka Kine Ala Yangunga Tongka Kine Ala Mandali Ka Tongka Kine Ala Oh, Amerika nga doga gina la thai sin la ro lubi ma doga bide wa doga doga domna dari ne pye bido ni da lubi dabji lo doga magin mu lubi dibi lo prita yin doga gin ye la gin ye ja jin ni go gin ye la gin ye o sin ye sei sin ye jin doga ri go gin ye la gin swa pu long ya de upaya ta tia ri go gin ye la lubi ma doga bide wa ri magin mu nabbi tet bi sin chin ji nabbi ma le magin ma Jemaah ini malah mengemuk nasun, tungsa dapat long toka mengemuk sura cegli tu tuit wal. Oh, amii malaga tungsa dapat ma toka mengemuk toka kene ya sura ni pan me piya me toka ni roda ni panan. Lawa ni roda ni panan, roda ni roda ni panan, toka ni roda toka di kongge biswin kengge biswin ni panan ni pan babe. Lawa ni roda lawa di kongge biswin, roda ni roda roda di kongge biswin ni panan ni pan babe. O amiga ngaku neban ayat tua kaina timu tua ulah berita ini. Amiga berita kaina toka kene ayat sura neban mesiba. Tungsa dapat longa do toka jibe si de. Tungsa dapat longa apa le? Loga mana kube toka ne neban. Panai mana le? Tungsa dapat sura ngaku toka beri dewa toka di ne pi ni le neban ngama di dia di ne kena dajang amiga ngaku neban ngu tua kaina be. Naraga swan ya luere ya di ngu tua lu le amiga malai de. Lubi iga ro logana dia shibane swan ya re ni le shima be swan ngate ni le mishibula. Jenazah lo le berita yang lainnya dua ni dah. Dikarang saya ada, dikarang le masaya. Kerana ayam zon ni zon bangsa dah le si dia berita ini. Ayo, tunggu ada pun logran dia ni ni jenis lekam apa? Amir dan Jido yang ni bama lah. Tadi yang swan ya luar ya sura garo ni pun ya berpisah. Ni pun yang ini bukan lu bama lah. Abah ya ni zaman kau ni masa ni, bijan Andre masih dia yang kau tua lu le, mereka ngah kau mara, tungsa debo maro bijan Andre dia mianai dah, tungsa debo beberapa yau yau bijan Andre masih bula, ubi nabi tibi ni kalai ni de, malah beri dai, ayo kami mara garo tungsa debo ngah bijan ni gam mianai, adua jau adi bijan ni gam lude ayah, neban ayah babe tu tiba tua bula. Tayang ngah mika toga kinwe de ayah loba toga di kinwe de ayah moha di kinwe de ayah yang dunia ngah ba kinwe de ayah swan ya lwe de ayah gu tuan surah dejamu bu ngah gu amika neban gu tuan kaina ngah payanau ga malai dua bu neban gu be tuaro me subi do be day arima kataba matiya nama ruban mima sini de yudia nadia nabari gu tengara dia dua gu Tenggara, anissa doga nada tenggara dia dia memilih anissa siapa doga nada dia dia. Wibadana bawa dewa, wibadana bawa nadi adi buah biru. Arahada pelang, arahada bodoh. Babu ni kau suami tu, jauh keliru tadi. Kata bapa mati, mungkin sekarang ada pergi kau dah biru, berita ini nampak ya ku jauh orang tua lagi dah.
有的人家的阿里妈妈为把他那的呀修皮背带也多来的那时候等你那边也没多无了那边也多比那时候都被那边比较多没那家的嘛都都过的呀清明给吧说的都啊没这个阿里过都啊变比好给的那阿美个第六里好来路那阿美好的阿美表的阿代理那进来的呢那边也多了不得的多所以说哎嘛不得那边比较多了阿美这个不得的但不没事无了大家都听到别的了过大的秘诀过啊没别的不了留的那边要叫在哪里的了别的不没留不了那边没要开那我的压迫力的要往那么靠的不了那我叫压力的苦逼的逼把一杯的那里的看逼的那边的那时候我想过了太重了那个嘛一定要洗这个万一都要来当里的要为啥可能那些年以为都当里过北大爷都搞到没办法把东西的打破了都当里过北大爷哪会要对下表达的那大的老干嘛没那把戏的老给没那老够的安慰老给没做的没有嘛心里的事情欧啥的过大的米的过北大爱的老给没路口的老够的安慰做的个大的米的过没路皮路个面子不要打的那帮我亲面比着都对比着过年里的未必要路来家过老高人没路口的阿里老高人我也蛮捏的阿达大家阿达里我阿美个阿美个陪着个老高人我也陪陪所以陪大爷陪家将多比着哦都过来过年里未必要路来把的把的路比路来的过年里未必要路来的给地的个妈的我也陪没得不来呀老高人我也陪来的陪大爷太多了桂林未必要被大爷爱培养江多路的桂林也来多的培养江要带进来是不能给某人拉爷这边是的来的江带路来的有些人把爷爷来批不帮你的妈说爷爷桂林的阿当沙沙沙沙的第二呢不得的我的牙呢配合的我的干的妈帮助的刚才的拉山西的批把的第二拉别的批的第二的白西亚的白马车机白银行的古罗米亚吉嘎，我这个那个嘛，这个不认得的，我这样的嘛，几米嘛，七八的，管理都标准的路过不认得的大家们说，这样的不认得的，这个那个嘛的，阿罗，这样那的，慢点嘛，速比着，这样那昂，这样那呀昂，大家把住，大家把住，管理个，都阿当啥啥里的，的，你是你的，我不你的，不认得的，阿弟路，这样那的陪着，这样那陪着，路里个没吃苦了。阿里桂林南美个巴努巴门尼的巴里勒，巴努苏的古言个里啵，巴努巴门尼古迪亚那贝达里亚勒阿公切达的，吉哈诺里亚勒切罗诺切达波贝达伊的江代龙阿麦迪勒，乌鸦乌鸦古多的皮楼伊乌森伊的皮，推干里巴里莱西波贝达伊阿公龙的古言里苏罗么切布啦，切比着吉哈诺里亚度过。在压力的面对他的关系现在一点也很难过了一点的压迫给妈关系里啊你看他里的就比较不能带你有些无所谓出来没那里面的压迫没带你也很多的压力都准备不差不了关系压力大地压力是第二个来别种的马里压力是要被带你阿弟妈现在的专门老人都啊三阿门的老三阿门的老不能够带着你无所好好别打不能带你阿丹巴巴乌列布里达耶都啊，噶达的就比好比迪亚纳布里达的呀，大都可，迪亚纳布里达的大都可比就都啊嘞呗，因为阿比瓦的迪亚和亚的他妈的的呐，古多个穆里个阿米阿皮都啊，阿米阿皮维巴伊都啊，阿米阿皮维的，阿米阿皮罗皮维达呗，都阿米皮呀，维尼罗马加布，加纳布里达，哎，马加布，不都啊加多来说，古因个理解，这古多不阿个阿米。老干妈妈他不一大爷都在这帮德瓦里亚水牛的几把呗把这几把呢阿米勒呗多不得阿皮勒呗多不得水牛毛了吗没水电啊公路没多不了大的米米米皮勒多不得要加皮没马皮勒公路多不阿里大路大米勒也没给哈这户多不干没给呀把皮你都说那不鲁马皮的都阿勒呗都也那不鲁马的呢阿杜在管阿里公园里底下外国你来拉那啦拉那罗的那不鲁马一样他都打里路地多地么多不啦
ถ้าง่ายเป็นกุมยาดวงอาตาเกลีกุ้งเกลีพี่นี่ถ้าง่ายตาลีง่ายตาลีสูบีดอปลุมาจียันนับปลุมาจียาเลยไปได้ยินมาพี่เอาบุละง่ายตาลีอาเดียวเราเดียวง่ายตาเกลีอาเดียวเราเนี่ยถ้าอันนี้นับปลุตัวเอเลมาสุ่ยดีจะก็มาจีดีนับปลุมาจียาตัวกันยันนารียาเร่แต่ชาติโดนนับปลุดีกันตัวอโกโน กุ้งเกลี้ยไม่โดนสูบีโดไปได้ยินลีเล่ลีซาร์เลยยูเล่ยูเต้เลยที่กุ้งเกลี้ยกูไปได้ที่กุ้งเกลี้ยไม่โดนกูนับปลุมาจีกูอโกนุสาสียาดีเลยอูพยาบาลลาบิจารีไอ้ที่รอที่ยาวพอดาเดบกูเรียมีกินีพิจารเลยเวมะกามูละเบบวางาโตเกะโตเกะไปได้ยินนับปลุมาจีอะไรกุ้งเกลี้ยดีอะไรกูลานา เฉยนี่นี่ดีจ้าตัวละบ่กุ้งเลี้ยคนนี้เฉยนี่กุ้งนี่เส้นนี่สะดงสะลีสังอาลาลูบิวบ่อายุเยาว์ตัวเดียวสุจาบาสุแต่การที่วิจิมลาบุลาลูบิวบ่อายุเยาว์ตัวกุ้งเลี้ยดีแล้วแต่มาดีเป็นยาดีพี่สงเนี่ยกุ้งเลี้ยดีอย่างหัวเดียกุ้งเลี้ยบาปีลาดงสุรลูบิวบ่อายุสุรงาพี่อายุกำกงดีตุ้มยิมีมีมีสุรเนี่ยเนี่ยเนี่ยงานยาละบาปีลาดงแต่งานยาละบาปีเฉย ลูทวายเจเน่เดี๋ยวไปได้ยินนี่ต้องเข้ามาบ้านเราดงกังวลง่ายใช่บีดอตู้อเมริกันกูพี่นั่นตู้ไม่ยาเลยไปได้ยินสอดีเดี๋ยวบอกเลยงาตากุ้งยังสงสารจอมลาลาวดีอุสุทำไมนี่บารีอะไรมาเชียร์เดี๋ยวมันเอ็งเช่นอะไรกันล่ะกุ้งยังไปได้ยินกังง่ายใช่บีดอตู้อเมริกันเปียลาบีเอ็มว่าดงสุดแต่ลาบีอเมริกาเจ้าลูทวายเดี๋ยวอเมริกาเจ้ากูเขมียังยีเนี่ยเป็นส่วนไหนบีกุ้งยังมาดามุล่ะ สุดท้ายดูมีอะไรได้ยินเรื่องที่งาตาบาปีดาเลยกุ้งเลยบาปีดาเลยสังฆาสเจ้าได้ยาวดาบริได้ยี่กุ้งลีลูเวทเทมันนี่บุล่ะงาตาบาปีดาเลยจังหวะอุ้งนี่เนี่ยยามยามพี่นานะบาปีดาเจ้ามาพี่รอบูเดี๋ยวเจ้าลูทวัชเชนเดี๋ยวเจ้ากูเอ็นยี่เบ้เจ้าประสบเบ้อเดี๋ยวเดาเนาะอเมริกาเดี๋ยวบอกว่าทวัชเชจิมาบุล่ะทวัชเชจิโนบริได้ยี่บริเยสินาบอกงาตางาตาเราต้องทวัชเชนาล่ะทวัชเชนเดี๋ยวเจ้ากูทวัชมา ถ้าเรื่องงาตาขณะนี้เราเนี่ยว่าอเมริกาลีตันนั่นดอกกับยาซีโออเมริกาบริได้มาทว่าซีเจนโอเนี่ยลีเชิงสวยมาทำบุล่ะงาตาเนี่ยลูกแม่สุเลห์แม่งาตาด้วยไอ้เดี๋ยวประสบดีอากงชี้เดี๋ยงาตาดีว่าโออเมริกาเราสองอันนี้เนี่ยงาตากูสวนลีตันนั่นดอกกับยาซีอยากกูอเมริกาทำไมลีพี่เชื่อบ่าวเมอเมริกาตัวด่ากูบรูปยัวบ่าวมาเลยบรูปมาถอยเอาลูกยาบ่าวมาเลยทำไมเช่นตัวเจนโอมา อันนั้นเราไม่จำไม่รู้เลยว่าอีบริษัทไอ้ไม่รู้เรื่องพวกกูอะไรไงไอ้ดูดีบอกเลยตากูเองทำมาสุดแล้วดูแต่ผมไม่จำไม่ทว่าสิจิมอันนั้นสารเลวเดียดังวันนี้ที่ไปเสียนี่ละกูเองว่าบรูปย่อยก้องมาเลยทำไมผมยังจะเอามาเช็คผู้ดูว่าสังกูไปได้ยินเสียงนี่ตัวตากูเองอ่ะรอพยายามเอามาทายบีจันนี่แค่ละดูแลสงสารบีทดลองไม่สุ่ยบริษัทไทยนี่แค่อันนี้จะมาสรุปว่าผมว่าเขาไม่เก็บเช็คเลยนับรูมาจีกันเลยไป ตัวนั้นตานุตามเนี่ยกุญแจเลยเบี้ยวนี่เลยภาษาที่มีพี่นี่เลยลันจีไรตาตัวนับลูซูโรตัวเลยกงตีเดียบได้ตีดอกกุญแจทั้งหมดสูบีเอ็มพีอาร์ราตูไปได้ยี่มีมาตัวบุล่ะไอ้เราไม่กินห้องอะไรเว้กุญแจทั้งสี่เจ้ามาบุล่ะฮัลโหลกับว่าเวงาตาตานุตามเนี่ยเลยดอกกุญแจทั้งหมดมาเว้ดอกกับว่าเวสูไปได้อะไรมาตัวยันนัดตัวยันเด็กกูเอริบันเนี่ยพี่ลาบีดอ พยายามมาไทยนี่เลยกุยงกลีเว็บปูโรดาบาเบนับปูเรสุราโรสีบาเลยไม่ใช่อุลาบริได้แต่แกบูดานเนี่ยเล่นบูดานเนี่ยเป็นกัวบาเลยไม่ลาบริได้นั่งกับบูดานี่ดาริไรเลวดีละมันเลวบ่าวอะไรลูริงาเลวดาบริได้เนาะนั่งกับบริได้ไอ้แม่นับรู้มาอีกอ่ะตู้ดักกุยงกลีผมว่าห้องอ่ะตู้ดักพี่เกเรกุยงกลีลูทว่ามาสุโรโซบิโอเว็บบูบีบริได้เลยเป็นในบาลีเขาบอกว่าเล็บเจ็ดอ่ะ เนาะมีนาคาไปได้ยี่ทั่วไปยาวเนาะภาษาที่ยาวยี่ทั่วจานายี่ทั่วจานยาลงนี่ยาพิวบีมีสันนี่ยาเจ้าอากงโลกเวียนยาพงศ์สุฮีฮานเนี่ยไปได้ไอ้มาพยาสิ่งชีมาท่าพิจารณาท่าพิจารณาโฮมาสันสิ่งนี้เรามีสันสิ่งนี้ตุตาลีมีนุฮังอาตาบาฮิรายพิลล่าพิจารณาโฮมาเนี่ยบูชาโลกเวียนกามุยิปกติสิกามมัชชีโรชีเอลาไปได้ มาชีโร่นะมาชีเร่ไปได้เอ็นนี่น่าจะเล่นเอาลูกจ้าบ้างจะตากุ้งลีบาปีมาไม่ดีบุสรุงอาเป็นลูกชายไม่เป็นไรอยากกูให้แม่เนาะกองยี่อะไรนับยันตัวบีมีโดนยี่อะไรพี่ตัวบีลูกจ้าบ้างแกจ้าบ้างโอ้สุดอ่ะน่าก็ชีเร่ตะการกันมาดีเลยอารมณ์เกล้าเกล้าเราไปได้อเมริกาตัวตากุ้งลีก็แพ้บีอะไรมางูด่าลูรีอะไรอเมริกาจีไว้จีนี่นับบุเรสุดอ่ะไปได้ไว้มาจีบุล่ะ
ဝိုင်းကြည့်ပြီးပရိသတ်ရေအမိကငိုရာဘလို့ငိုလုံးဆိုတော့ပရိသတ်ရေရေချင်းသူတော်တရားတင်ကသူသမားဤတိုင်းအင်္ဂါ၈ပါးနေပြည့်စုံသောကောင်းစွာဆောက်တည်ရသောဥပ္ပဒေတံဥပ္ပဒိလာရင်းနေပြည့်စုံနေတဲ့ဇမစီယံမြတ်တဲ့အကျင့်နဲ့ကျင့်နေတဲ့မြတ်တဲ့အကျင့်ကိုကျင့်နေတဲ့ပုဂ္ဂိုလ်တို့ကို ရကနတ်ဘလူတွေကနာကီလန်းတီမကစားကြကုန်ဣတိသောအင်္ဂါတိအရဟံတံရနာကုရောမြတ်တိရဲ့ဝဆနံစကားကိုသူတန်ကြားခဲ့ဘူးပါတယ်အင်္ဂါ၈ပါးနဲ့ပြည့်စုံတဲ့ဥပုပ်သီလာတွေစောက်တည်တဲ့ပုဂ္ဂိုလ်တွေကိုဇမစီယမြတ်တဲ့အကျင့်ကိုကျင့်နေတဲ့သီလရှိတဲ့ပုဂ္ဂိုလ်တွေကိုနတ်တဲ့ဘလူတွေကမပူးဘူးလို့ငါကြားခဲ့ဘူးတဲ့ယခုတော့ ဒီလာသမားဒီပညာရည်နဲ့ပြည့်စုံနေတဲ့တရားသမားဒီဟောတတ်တဲ့ငါရဲ့သားကွင်လေးကိုဘာကြောင့်နတ်တွေဘလူတွေကဝင်ပြီးပူရတာလဲဆိုအော်လိုက်ငိုလိုက်နဲ့ကွင်လေးကိုဖက်လိုက်သားကွင်လေးဖက်လိုက်နဲ့ငိုတာဘာလို့တာလဲပရိသတ်ကြီးငိုတာဒီနေရာမှာမှတ်ချင်လေးပါတယ်ပရိသတ်ကြီးအဲ့လိုငိုတဲ့အခါမှာပရိသတ်ကြီးဆောရုံကနတ်ဘလူမကြီးကဝင်ပြီးပူပြီးပြောပါတယ်ဘလို့ပြောတော့ဆိုတော့ဟုတ်တယ်တဲ့နင
ကျင့်နေတဲ့ပြည့်တဲ့အကျင့်တွေကိုကျင့်နေတဲ့ပုဂ္ဂိုလ်တွေကိုနတ်လည်းမပူဘလူလည်းမပူမှန်နေတဲ့ရကုအသိရဲ့တာငါရဲ့တာတာနုတာမလီလေးအားလူထွက်မယ်လို့ငါဝင်ပူလိုက်တာမကောင်းတဲ့စိတ်ကြီးကြံနေလို့ငါဝင်ပူလိုက်တာမကောင်းတဲ့စိတ်ကြီးကြံရင်တော့ဘာဖြစ်မလဲနတ်တွေဘလူတွေဝင်မပူနိုင်ဘူးလားပူတာတဲ့ဒါကြောင့်မို့လို့ တင်သာတာနုတာမလီကွင်းကလေးအရာကလုံးလာပြီဆိုရင်ပြောလိုက်နောက်အနာကမှာလူထွက်ကြောင်းရှေ့မှာလည်းမပြောနဲ့နောက်မှာလည်းမပြောနဲ့မျက်မှောက်မျက်ွယ်ဘဲခါမှမပြောပါနဲ့လူထွက်မယ်လို့ပြောတာနဲ့နတ်ဘလူထွက်ဝင်ပူးလုံးမယ်ပရိသတ်ရေသူကတော့အမေဖြစ်ခဲ့ဦးတော့တန်ဟောစဉ်ရှိတော့လူမထွက်စေချင်တော့သူကခဏခဏဘာလုပ်မှလည်းလေပူးမှာအဲ့ဒါတာနုတာမလီလေးနိုးရင်ပြောလိုက်လူထွက်ကြောင်းပြောရင် နောက်တခါမဟုအကျဉ်းတစ်ဆောင်လောက်ထိဝင်ပူးမှာဆိုတော့ပရိသတ်ရေအဲ့ဒီမှာကွင်းကလေးကိုအဲ့ဒီမှာနတ်ဘလူကလွတ်လိုက်ပြီးထွက်လိုက်တယ်ထားရပါကွင်းကလေးလွတ်သွားတော့နတ်ဘလူဘေးကလွတ်တော့ကွင်းလေးမျက်စိလေးပြူးပြီးတော့ကလေးကလေးလိုက်ကြည့်အမေအမေကလည်းမျက်ရည်လေးကြားလို့ဟာအားလုံးကလည်းဝိုင်းကြည့်လို့အမေကျုပ်ဘာဖြစ်တာလဲသားဘာဖြစ်တာလဲဆိုတော့အမေကအဲ့ဒီမှာပရိသတ်ရေငိုတယ်ယောဇာကမေစ
တာခြေသာတမနေယောဇာခြင်းပုဂ္ဂိုလ်တိကယောဇာခြင်းယံတမနေတို့သည်ကာမေငါးပြာအာယုံကာမဂုဏ်တရားတွေကိုစွန့်ပြီးဒါနပေါင်းဝင်သင်္ကန်းနေဝတ်ပါလျက်ပုဏ္ဏတပံဤဓာဤလူပြည်လောကသို့အာဝတ္တေပြန်ပြီးတော့လူထွက်လာပြီးတံပိထိုပုဂ္ဂိုလ်အတက်လည်းပဲရောတန်ဒီအမေတို့ငိုကြွေးကြရကုန်၏တော်တော်ပုဂ္ဂိုလ်သည်ဇီဝံမီအသက်တည်းရှိတော်လည်းပဲမတ်တော့သေးတဲ့ပုဂ္ဂိုလ်ဤမိပါတယ်ရဲ့လို့မာတာအမေဖြစ်တဲ့မိခင်ကပုဒ္ဒံသားဖြစ်တဲ့ကိုင်ကလေးလူထက်မှာကိုဆိုရင်တဲ့အတွက်ကြောင့်ရောတတိကောင်းစွာမသွေငိုကြွေးခဲ့လေတော်တည်းမိခင်လုံးတဲ့ပုဂ္ဂိုလ်ကပရိသတ်ရဲ့သားကိုင်ကလေးကိုဖက်ဖက်ပြီးတော့အဲ့ဒီမှာငိုတာငါသားတဲ့ဘာကြောင့်ငိုတာလဲဆိုရင်အမေတို့အဖေတို့မှသန္တာဘောင်ဝင်ပြီးတော့သင်္ကန်းဝတ်တဲ့ယဟန်ဒီသာမဏေတွေလူထွက်မှာစိုးရိမ်နေတဲ့ငါးပြာအာယုံကာမဂုဏ်တရားတွေစွန့်ပြီးသန္တာဘောင်ဝင်သင်္ကန်းတွေဝတ်နေပါလျက်နဲ့လူပြည်လောကကိုပြန်ပြီးတော့ထွက်လာခဲ့မယ်ဆိုရင်အမေတို့မှာမျက်ရည်တွေကျရတယ်တဲ့ပရိသတ်ရဲ့မိဘတွေမျက်ရည်မကျရဘူးလားသန္တာဘောင်ဆိုတာရခဲတယ်ရောက်ခဲတယ်တန်ဖိုးမရှိဘူးလားကိုယ်မွေးထားတဲ့သားတွေသမီးတွေသန္တာဘောင်ကထွက်လာမယ်ဆိုရင်ဝမ်းသာပါမလားဒါကြောင့်လူထွက်လာမယ်ငါသားအတွက်အမိမာမျက်ရည်ကျရတယ်ဒါပရိသတ်ကြီးဒီစကားသိမ့်မှန်တာပဲဂျလန်းဆရာတော်တို့ဇာတိနာမှာရွာတရွာအာသူသားဦးစင်းကိုပရိသတ်ကြီးတော့ပရိယတိစာသင်တိုက်တွေပို့ထားတာဒကမတယောက်သူသားဦးစင်းကပရမကြီးတန်းလောက်ပဲရောက်သေးနှစ်ဝါသုံးဝါလောက်နေအဲ့ဒီမှာမိမတယောက်ခိုးလာဦးစင်းနေပရိသတ်ကြီးအဲသူသားကမိမတရားခိုးလာပြီးအိမ်ကိုခေါ်လာတာပေါ့ခိုးလာပြီးဆိုမှလည်းအမိအိမ်ထဲပြန်ရတော့မှာပေါ့အိမ်ခေါ်လာတော့သူ့အမိကပရိသတ်ကြီးဝမ်းမတာနိုင်ဘူးတဲ့မျက်ရည်ကျပြီးငိုအော်အော်ပြီးတော့ပရိသတ်ကြီးသူ့ချွေးမကိုပရိသတ်ကြီးသွားပြီးတော့ဒီရင်းနေကြောနေထုထုပြီးငိုတာသူ့သားတော်မထူဘူးပရိသတ်ကြီး
ni jauh ngada luar ada ni sahaja menjadi banyak hal berita yang musuh mah be. Ada degil orang berita yang jualan esoknya tu dah le palu bo. Macam apa berita ini? Tiap hari ya bangla. Jalan siapa tempat esoknya pih bangla. Subuh siang latau ini apa pih malay. Ini bayi balong apa? Hoi apa berita ini? Ayo, miba ni ya, gua dah kui ni, uzi ni, luthwa lah ni, so ini mianyi ni, macam ayah gula. Aku leh ngada ni, ngada luthwa melu biar ni, aduh, jauh amiru kan, gua ni luthwa lagi, so ini leh ngada lubi yau ye, ngada ada biru pogo ni, tulah babi, so ini benda ini arima, miba sebjo jo bingura, mabih dia, kau gula obat do dah dah, kau gula beri do mesadi. Nereka obado dada nereka beri do mesadi ada dan ia dan bana puna dan si do mesadi dada ceda kuyen tamne. Tonton ceda di kogong labia budwe ma obado tozong abji di pebalie. Kogong labia budwe do beri do da wenjenga esadi alosi biambi. Dada ceda tamne tonton ceda di nereka nelaswa dongaya diudo jagawade ma amiriwa sweto tabi di pebalie. Nerekan dalam suatu orang yang diudah jangwale go beri dong piang biru cajeng a esedi alusi piang bi. Tada cinta damne tonton cinta damne ledi. Ada damilang bi mani ada banan tosong abi le ozado si baliane. Puna depan dan si tu langjuan cajeng a esedi alusi piang bi ngada ye. Ini itu mada mungkin sih deh mereka bodoh luthwa lama luthwa cina dago. Roda di kau sama tuh, ajaun biuing oke lido tadi. Ngadar ya ngadar gua meluga, ho piabu dega suai biro tau biro. Niaswa piya tadana bangku tentara lubi sura ngata piabu jine dure. Perita ibane du? Lubi sura piabu jika tau biro, emadama sinjere niaswa piya tadana bangku ten biro amega lutara. Naga ngata ye lubi sura emadama nela suare ngaye jawgawa jine le dure, adi ngaye jawgawa dingdo lubi jika tau. No biro ngada gu miaswa piya tadana bangma amiruga logodra amwiri pitara. Ngada bhajau lubi sura ngaye jaujire piyang biro sinyaya dale. Lubi sura piyabu jire gu ngada bhajau piyang biro sinyaya dale. Ngada lubwa loga jiga mkaumure piyabu jine ture ngaye pijine le ture. Di nombang kiri maswe lubwa sura lubi sura traishani ne di maturo bu ngada le. Lubi ni ada sura, sione buat di le mana ada ni le, dure doga bongji le mana amiru mana ada ni dure, lubi loga ini mana masih do le, cangja ada, masih do le, tangda ada, si do le, cangja ada, masih do le mana amiru mana, tangda biro, siapa yang ada, siapa yang kamera le, dure dure mana lo muri apa sih, undo muri apa sih, kau zabi jiwa bi, dure bi, soye tu don lai, ku tai lai, beri dah ye, malu gula. Cincin Maya Tariya lepas senle kau cide demori ni tu lubi ima perih itu na wanzai di masih ya bula ngada de tanah bangwa emadan tanshin ni minyak bare lubi surab ya bungin ni dure ngaya bungin ni dure doga bungin ni dure semua tema ni ada ni dure lude ya acincin tu donai ku telai ni dulu ni belong cari leni dah amiru ma doga bungin ma ni ada Adi doka bunyi dego ngada piang biru masing ebane, amizgari tambo mshiula. Lutwa cene tago berita ye amiga ajo jauli piabi masoma bula. Lubiga ngaya biji ne dure piabu ni ne dure dajang ngada masing e ne ngada gu amiru ga bane turung suro. Mila ni de ini ga usa dode gu yutadlu. Tahu no serah dulu, ngada aku amiruga, doka bungne ma mibi langma solo. Miaswa biya tadana bangku amiruga, logo dera amuipi pibido lutara, ngada aku bahjau lubi loga ide ma piambido, alang ajuan kanya dale ngada, dahjau ngada lubi loga jigo longwa piamalawane. Kita ini lutwa kain dala, makai mula. Ngada ada, ngada ku English itu, kami mana sini ni aku dorin jangan ni de. Ku ya tari, tamiri, ku yang ni, jangan kan ada, ubi sini sijo, jangan dega dega mari, mibari mah, ku dorin mah ya bula.
阿达贵呢？阿达贵哩，碰一张嘛，心里头阿弥陀嘛，内心骨头里养你的阿达贵酸了阿弥，酸了阿弥，所以比着阿弥陀嘛，酸的切阿达里屋里酸了。当然了，心里面的屋里酸了多，阿弥嘛，内心的阿弥，大那骨头里骗你啦。贵个里也阿弥陀罗阿弥嘛，不包大那尼罗米亚不多罗阿弥罗。 今天有阿的嘛？不过的路米亚不碰一脚嘛，阿弥断断比着，第二天扫地亚的，第二天扫地亚的，对着阿弥嘛，你是那阿弥阿来呗？阿达贵里将骨头里亚你啦，阿达贵里个的亚的嘛的好你着，阿弥个的亚不，你咱要打不？阿弥你咱的要着阿弥嘛，对亚那亚的他妈的我那骨头里来亚的，阿达贵里个他妈的那的亚好亚的骨头里来亚你的。 ถ้าจะงาตาเกวี้ยงลีกาอเมริกาจีซูรีสันนิราอเมริกาประเทศใดที่จะจะพิมพ์มาพิจารณาอาตาเรียอาตาเรียตาตาตามรายาอาตาเรียตาเรียมีสิ่งมีมาดาบิดรอมีบ้านบ้านก็ตาตาตามรายาตาเรียเรียนพิสูจน์ที่เชิงอ่ะนี่เวทีที่สาวดีสิเดงาตาเกวี้ยงลีจังตาตาเรียมีสิ่งอเมริกาอเมริกามาตาเรียเรียนพิสูจน์ลายาเร เราดีเลยดีละธรรมรายาดีละมัชชีเดอเมรุอะเมรุมาบาดีละมาไม่ใช่กุยเลี้ยสิโดอเมรุมาดีละเรียนสาวดีโดอเมรุโกงาตาเกวี้ยงลีกาอะไรมวยเจสุรีสันนิราเนี่ยดูเลยอเมรุมาดีอาวุธีตาโรปิญญาไม่ใช่เดอเมรุมาปิญญาเรียเดแล้วก็เราธรรมรายาดีอะไรได้จังงาตาเกวี้ยงวุ้นลีเนี่ยนิจินดีอเมรุโกเซนซีเจสุสันนิราวาตาย อเมริกาเดบกว่าลุ้นเช่นเนี่ยต่างกันเลยกูเจ้าสูงอาจจะสูงปริยัติเช่นพี่อาบีโดมาพี่อาบูละงาตาเดงาตาคนเลี้ยงชีโดอเมริกามาอากุยาเรียบชีเดอเมริกามาอเมริกันจีนนี่ละอเมริกาตระหนี่อาเรียบชีนี่ละงาตาคนเลี้ยงจังพิวดานาดีละบ่าวนาเรียนเลี้ยงเดจังตัวบีโดอเมริกันเลี้ยงเลี้ยงชอบบีโดวิ่งวิ่งสักกุดูเรียนเอเมริกามายาระบ่ไปได้ดีใจลีพี่มาพี่อาบูละ อเมริกาเรียนนายาเดวิยาเวซากุโดเรียเดงาตาเกวี้ยงเลียดีอาฮอบิบิสุยอเมริกาเวเรกามาเลยอเมริกาวันยาวันตาตาดูตาดูเนี่ยคอยาเดด้วยเจ้างาตาเกวี้ยงเลียดตาตาบ่าวมาชิมีจินดีอเมริกาอเมริกาด้วยตาตาละมาอากุยาจีบางาตาเย่ท้าเจ้ามีลงว่าลุมเทปานเนี่ยอเมริกาเย่อากุยาพิจดมุบะ ปริตาอีพิสุบันเดงอากุยามูตันตระอัตวะบะกุยงลีสีโดอากุยามาพิพูละกุยงลีดีอุเจนีสีโดปริตาอีนิสินเอมยาเจ้าเลเวยาพิเดมยาบุสุยนาวแต่ว่ามาเดจิโนปริตาอีมยาบุละยาวดอทุกการกรรมดีมากุโดเสียดีพิจารณาดีละบาวนาปงยากรียาวุทุตุสียาอิจยาเสบารีเลตุปวามยาบิดาพิมตัวบุละแต่ยังงาตาเดอเมโด สาวดียาเรียพี่ยองด้วยงาตาลงว่านาโกเปียนสบิดอลูทัมลาวาเนงาตาในบ้านยาวอังที่ยองตาตนาบังมาพิอพิอจีนีบิดอตียาดีเจนไลบังงาตาเยอเมริกาไม่ยืดจ้าบิงโอบิดอกุยเลงอุติดีชาชาจัวจ้าเนี่ยไปได้ยี่พิอพิอรอกุยเงลีตบวบปังมุตัวอุลาเอาเด็ดเด็งงาตาตนาบังมาในเจนดี อาเมริกาไปดิเป็นสุบมาโกตันตรามาโกกังจูรีพี่นายเนี่ยกูดูสิดีเอ็มยาอีพี่เดอเมริกาแล้วมันเนี่ยงาสีเดียด้วยจังอเมริกาไปดูมานี่สิเนี่ยมีกูดูกังมูรีพี่นี่เดงาลูกชายเนี่ยกูดูกังมูรีพี่มาโมโดบาบูท่าเจ้าเนี่ยอเมริกามันเนี่ยอเมริกาเวงานาท้องโนเมงาลูมาทวีดอบูจังพียงบีดออเมริกาเดอได้ในบ้านยาอองตยาดวีจีโนเมลูกชายเนี่ยสิกลิสีดีละ ถ้าจะอเมริกาเรียดัมโบสีเดียวปริตาอีพิโอระวะมันยังละอันนี้กุญแจอเมริกาจะส่งกับยาส่งไม่มีอันเช่อเมริกาเลยกุญแจลุ่มระดับอุตสาหกรรมที่เชียร์พิโอวิส่งกับกับปิโอจังพิอันตัวจังพิอันตัวปิโออะไรมาลุ่มทวีเช่นเนี่ยสิ่งลีกูปริตาอีสูสีได้ป่ะเนี่ยลุ่มทวีเช่นอะไรที่สิ่งบาเวมาทวีเช่นอะไรที่สิ่งดาวที่สิ่งบาเวอารมณ์นิชอยน์เนาะปริตาอีสิ่งยาดีกามจะบูระ ดูด้วยเจน่าบ้าอย่างเลยงาสิ่งที่เปลี่ยนเลยนี่ลูกงาเปลี่ยนอายุงกรรมกงดีอะไรมาดีสิ่งก็ยังนี่เลยด้วยเจ้างาดูด้วยเจน่าถ้าเจ้างาดูมาด้วยเจน่าบ้าลูกมันเลยดีสิ่งกลีกูในเอาเทมีบ้ากูเทมีตัวเราเดินทางตัวนี้บุญนายยาดากามานิบารีนังตัวเราเดินทางตัวนี้บุญนายยาดากามานิบารีนัง
ตัวเดียดันลูกเดียมาเมียนายเขิดตาตัวตุ้ยนุ้ยเบื่อหน้าลูกเดียมาเต็มเวทตาตัวยาตากามานิบาดีน่ะมิมิอโลชิยากามากงอายงตัวจ่ายเอาลุยชิดตาตัวเสียดังเสียโกโกดันลงยงซ้าสองเสียวยาอีเมียนายเขิดเสียกลิ้งอาบยาอายงกำกงนิมาปีนิดเดียดีเสียกลิ้งกูงาสองเสียวยาเมกูยังกลิ้งไปได้ยี่ติมาตัวอุล่ะ สาวชาวเรียบบอกว่าปัญญาชีเป็นสาวชาวนายเนี่ยในบ้านเลยยาเลยแม่ตัวเราเดินตัวนี้ปุ่นนายรักกามานี่บ้านนี่นะเสียดายรักกีรามีดาวีเสียดายกูเดินตุกาวะฮะตัวเราเดินตัวนี้ยามาเลยยังไงแค่ท่าตัวเสียสุราจิลูมีเงี้ยละตัวนี้ปุ่นนายรักยามาเลยเต็มเวทท่าตัวเสียสุราเต็มเวลุโลกไกจิลูโกยาละที่ดุยลูโกยาละ ดูเราเดินทางลุยยามาเพียงไหนแก่ตาตัวตุนีปูนั้นลุยยามาเลยเต็มเวทตาตัวยาดากามานิบาดีน่ะมิมิอโลชิยากามากงอายุลีนัยใจเอาลีชิดตาตัวเสียดังเสียกลิ้งกูมีดาวีปัญญาชีเดียพกุริการเรคียะสองเสียวยาอีเขาเดินลงจงรักสองเสียวทักแม่ส่วนตุกาวะฮะลุนันได้บันทึกว่าสองเสียวไหนเนี่ยลูกบ้าว่ามีสวาบยาสิงกรมยากา กติกาของสวามีด้วยพอจะรวมกันบ้างไหมแต่ที่เวงลิกาเส้นซาดาเนี่ยสวามีก็สิ่งกูสองเสียวในเนี่ยปัญญาชีเดียบุกุริกาเนี่ยในบางกูยานายลูกพอจะรวมเรื่องด้วยจะงากะเปลี่ยนเรื่องนี้เลยอโลชิยาตัวนี้ก็เนี่ยนุ่นยันเต็มเวรเดียดีเสกลิกูงาสองเสียวดอกเมื่อสุเสกลิกูสู้จี สังเชาคอนเซนทรีตมารีเดียดียังลบอยู่นามารูปานิสันตุกันบาเวดวังนามารูปามิมิมาชินีเรยุติยานาเดียนามารูโกนิสันตุกันนาดานิสันเดียโตกันเดียนาดาเดียรีบาเวลุบรินตาเยวิบัตนาบาเวดวังวิบัตนาบาวนาเดียรีบาบิโดอะระหะดาเวลังอะระหะดาโฟโตปาบุนีกังสวามะดุยไซยอกเคลีโดดี กุ้งเล็ดลูทว่าดีดละเล่าหนีเรื่องตู้เสกเล็กกูเงี้ยอ๋อเที่ยงบีโร่วิบัตนาดีอะไรชูไลด้าเดียร์ฮันอาบอกกูยี่พี่มาตัวอุล่ะเอ้ยประเดี๋ยวยี่ฮันอาบอกกูยี่พี่อัตเตอร์ที่ยังนั่งเสียที่ยังนี่ตัวเลยน้าหน้ากันมาที่ยังจะมาโฮที่ยังโฮจะมากระดิกาอาจจะโมจิเล่พี่ตัวเลยกุ้งเล็กก็รู้อัตเตอร์ไม่ใช่บุล่ะยาหูลังยาหูลังก็รู้ แต่ลิซเป็นนี่อะไรอาจจะเราไปได้กุ้งเลี้ยงนะพี่ตัวจริงที่เราทำกันดีก็พี่บีดอดีอาทำอะไรไล่หัวจริงดีประตูสกาจังเลยอเมริกาอาจจะเจ้าหนีเลี้ยวสวาบริได้ตากลิ้งกุ้งยี่ลีจารียานี่ลูมาถ้วยอ่างพี่โอเกเรสกาลียากุ้งเลี้ยงถ้วยแต่บุษีมาตัวอุล่ะแต่อย่างนี้นะยันนี้เนี่ยจะลองเสียดูเขาเดี๋ยวจะมากระกองเส้นลีบาร์เดอเมริกา ในบางตัวแต่ยานี่ก็อารมณ์พี่อันนี้ชดอมเองยาหูลาเมนดากลีฮาเล่ตัวอเมริกาตัวเดียวมีอบีเจียลูกีอเมริกาตัวจังยินเนบเองกุญแจลิฟท์ชีบีดอตัวเล็บเองนี่เป็นยามตัวยาหูลาตัวหน้ากันรอลูกีอเมริกาตัวหน้ายาละกันรอแล้วก็เรื่องอเมริกายาบีดอยาหูลามาทีมยาฮาเล่มีเงินยาตัวเดียวเอง อเมริกาเจ้าเมย์เปิดตัวเกิดเลยในบ้านตัวเกิดมาเลยสรุปว่ากัตตาบ้ามาที่ฮาเลเวอเมริกาตัวก็กินวีเดียสวรรค์ยานในเดียยาอย่างที่พี่งาบ้ามาชี้เดียกูตัวสุราลีกูได้ไปกับอเมริกางานในบ้านตัวใครหน้าเบสูบีดอตัวเลดียารีอาทูบีดอเมริกาเนี่ยเบตัวเลเบตัวเกิดเลยน่ะบ้าชิมตัวอุล่ะ นาซงตานุตามันีกุ้งเลียเลเวบริได้มีกินเงงงบีพี่เรศกาลีเนเวโอ้ตานาบังมาพี่อบีลูมุทัดเอาไปเนี่ยที่ยานีเจนไอดาดูเลเวนี่เป็นมาตัวเกบุลาไอ้ตานากาลีกาต้องคู่บ่มาเหรอเมื่อสักการ์นี่เป็นตัวมาดูที่ยานาบริได้มีบารีนี่เนี่ยมวยลีดีปีเจ้าตานามีดีนี่เนี่ยแหละมวยลีดีอยู่เจ้าตานาบังอา แล้วก็เรื่องมวยสมัยเล่สมัยลีสี่เดือนสุดเลยตัวรีเล่ป้าตัวอ๋อลูกจะนั่งอยู่เสียดูกะแต่สาสิบปีรอไม่สักกะในบางตัวสุดเลยที่อาทิตย์นั้นเราจะนี่เนี่ยชิมยังไงได้ฮารอนี่ก็
song tabavi alo nipan tuanai aume juza jaba lu taitu yine ammi zaga nipan tuan dhamma didna do nikong song ta jaba su alo lebuli chi Tedi dang loga na tina misaga nipan tuan dhamma didna Tagisan yi wadu da wana tatu tatu di patata Pondo dhamma chikin sikong winyue diana la jare diana prita pang wotu ro gongdo Tome dhamma lo la jare di diana prita pang duro gongdo di Loga na tina lu tong madu ye ata midwe kukwe ya sip chito mude miya swap ya di Tedi dang gong swame dwi ho jato mua babita do Ami saka nipan tuan dhamma didana Miki ami ye saka li dwi chau nipan gu yau tuan de Talaga li dwi gu tau saun lu hoja lai de Ami saka nipan tuan lu ami shi de Itiya didana do miyako Take san ye wako mo yo de swa talen Taude wa na jya jya na jya ma ta jya piwe Tadu tadu di mabho nipan ya ba lo hu Pada na piu tau su suga Tadu tadu huyue Pada ta tong jain tong ka Nong yue haiwe su lai ja gong ya tadi ถ้าเจ้าท่านท่านนะใครไปที่สิ่งที่เจ็ดเดียร์พิจารณาอุปนิยมก็อินยาเย่ที่อยู่ก็สามีดีกว่าอุปชาบีดอกเพราะที่นี่ก็ทุ่งอินเนี่ยบัดเช่นเพียงอยู่มีด้าสวามีดีสีกันอยู่มีดอกที่อังกฤษเรียนมาส่งยามาสุยามีด้าดูแต่ว่าทำมาอุปชาบีดูไม่จางงาทองดูเนี่ยอุปชาบีกันแล้วเช่นกันใช่ไหมถ้าจะเรียนก็เรียนเรื่องเรียบร้อยทุกสิ่งที่พอเนาะจะรู้ว่าดิสัตย์ที่มีอยู่หากินยึดเสียสิ่งที่มีอยู่หากินอยู่ปุ่มปั้นล้อมเนี่ยชิมีพิมพ
du ta chero kuwe nge chero no yi ta su ma le tu se no se chero di hoke nao dung ni no bo no chero chang wei tong ta kuwe nge chero no yi ta su ma beauty school sai la chang wei tong ta ne ene pam se se to ko ta ta e ofi ba ngao ko bos ka ga bi chang wei chero wa tong ta du pi ta le che ba le di no di ni ya ma phi chero de ma sa wei a lo ha 935060 che ba le kya ya အဲ့တော့ဒီကျွန်တော်ပြီးခဲ့တဲ့ရက်ကလည်းပြန်လည်းပြီးတော့ကျွန်တော်ပြင်ပြအောင်ဆင်းပြေဆရာတော်ကြီးပရမညာမှာရရှိတဲ့ဓမ္မပူဇာတိ 자, 리전. 자, 리전. 야, 리전.
ဒီကံဟုတ်သူကိုစေတိမြာကိဝိဇ္ဇာပါစေဒုက္ခမုစ္ဆာတုဒုက္ခမန္တမြဒီကံဤလေအမြန်ဆုံးလွတ်မြောက်နိုင်တဲ့